One chance. One expect. Quite well, but no, the Nolan is what they kind of One way. They want to make sure that Vincent has no mobility. Yeah. You know, to really keep One love. moving around like that. That's what Vincent does. They really want to go One snatch. now. Or do they want to hide the EXP day? One fury. Khalid is one of the players that has a lot of style, but One aim. sometimes we see teams not really favorite in the current match. I think if they're, One still, match. if they're still focusing on what Vincent's jungle pick is One doing, action. they're probably going to lock it in right One here. chance. Sorry. As in the One two teams expect. get locked in right here if they want to see the full lineup first. If not, they go for something like Hayabusa or straight into Tig. What is ခဏလေးနော်ထမင်းတော့ခုနေလို့ပါခဏလေးစောင့်ပါနော်ဒီတိုင်းလေးခဏကြည့်ပေးပါ He has been using his strike reel a lot, and then the Tan taken away from Geek Fam, of course, because they had the Moskov ready. What do you think of the draft so far, considering that maybe Geek Fam are denied of their favorite picks here? Oh, Geek Fam, no Nathan, but having No Nathan, no Suyo. Technically though, the Tigreal is a quote-unquote signature pick. Beloyski was able to actually make so many plays happen and also miss a lot of implosions though. Yeah. With the composition of Bigatron kind of clumped up, the Loyi short range, the Gatot, and the Suyo moving forward, can be an angle here to really get punished by Geek Fam. But for Bigatron, right here, what's gonna be the final pick? It's gonna be the Arlet. Most likely for Super Luke. Super Luke, I would say, yeah. Already an aggressive EXP laner, and it's a Joy! Oh, Joy. It's a Joy! What are your thoughts, Gideon? Joy over a Julian or maybe something else? I don't know. I think it's definitely punishable. It didn't matter what jungle pick that he went for at this point, unless it's a utility tank jungle pick, because Hayabusa, Joy, all are going to have a really hard time against Arlet specifically. And even so, there's just a lot of re-engagement coming in from BTR side. Yeah, it is such a hard game as a Joy maybe to traverse your way around the backlines of Bigatron Alpha because they have so much cancel, so much control over the team fights. Final thoughts maybe? The way that I look at it right now is that BTR, they've got a composition that scales pretty well. The main issue is initiating these fights can be a lot more flexible now that they have the Arlet. But main concept, wait for high loss to drop down the ult, look for a final slash to slow it down, and if you do see somebody out of position, that's when you can consider using Gatot as the final pull. Okay, so we will go straight into Land of Dawn. Let's take a look at the first match. Casters, Goni, Chefin, Mirko. Take it away. Stake is higher now. No longer possibilities of dropping down to the lower bracket. You're dropping down to elimination this time. Bigatron Alpha trying to beat the allegations. Geek Fam, a lot of questions to their players. Here we go. Here it is, folks, ladies and gentlemen, lower brackets. These two teams who've made it past the grueling play-in stage find themselves in the same spot, elimination in the midst of the air. But let's take a look at the emblems real quick here. It's Amma opting to go for the Quantum Charge over the Weakness Finder this time around, up against this Moskov. So a lot of respect given over towards the kill pressure that the Joy can bring to the table. And yeah, it was definitely an interesting pick. We were also speculating that maybe it'll be an X-Borg jungle, a Bane jungle, Julian. Definitely not a Joy that came to our minds, a Temporal Rain as well. The Joy, I think across all the regions, hasn't really been doing too well. I think in MPL Philippines playoffs, it's sitting at a 0% win rate, picked only one time. Veldora and Beloyski, you can see a bit of a change from the Prio in the playoffs compared to the regular season. Now a lot of teams is going for Concussive Blast to get more Prio on the map so that they can rotate around. Master Assassin though and the Bargain Hunter this time for the Natan and Moskov respectively. Really, Chidera. It feels like Mr. Chidera Man has taken the Aaron Shiki statements personally, where he said that Masako is the aggressive one, Chidera is super safe, just waits for Beloy all the time. Veldora jumps in though. Super Luke, this might be first blood. Super Luke pops the flicker as Vincent, he wants, and he is out for blood. Good spacing, Super Luke survives that gank. Some good pressure in the early game for Geek Fam, setting the tempo in the XP lane. Now Super Luke will not be able to play as aggressively as before. Yeah, level 4 is definitely going to be tough for him to achieve now as he has to recall. And it does seem like for Bigatron Alpha, they're just going to take their time. Meanwhile, Geek Fam with the Prio on the Tigreal and the Hylos are actually looking to go for the contest despite having the Joy. No implosion just yet though, as Key. No AOG as well. Key hovered around, knocked up
but the damage isn't there. Glory's halfway towards the backside, but that's the final slash on towards Beloyski. Implosion pops as well. It's gonna be Vincent though, clearing the turtle. That's a stun! And Beloyski survives with that flicker. He jumps in, Super Luke, take him down. As Geek Fan, they want more. Beloyski very low, going back, but he will not survive that fight. And a boy, Crimson Beacon to save his life. Divine intervention, Beloyski with that turtle buff, man. Could have gone so wrong for Geek Fam there, but he just gets away scot-free. Phenomenal plays from Geek Fam, really just making a decisive move. They saw that the Arlet had to recall. They made the move instantly with the prior that they had, with the Hylos, with the Tigreal as well. And now, Vincent, he's kind of online here, despite the fact that, obviously, you know, he's not going to be able to one-shot Super Luke just yet. He's doing really good. Meanwhile, that's interesting build that they're... Hello လာပါပြီနားလေးထမင်းကူးနေရမဟုတ်ဘူးဘယ်လိုပြောမလဲအခုလာလာစေကရေမိုးချိုးအပီးပဲရှိသေးတယ်ထမင်းတော့မခိုးရသေးဘူးညနေတော့မပြရသေးဘူးအခုလေးရေမိုးချိုးပြရမယ်နည်းနည်းပြေးပြီးတော့ဖွင့်လိုက်တဲ့အချိန်မှာဟာ traffic ကြီးကလာနေပြီဆိုပြီးတော့အဲ့လိုဖြစ်သွားတာအဲ့တော့ဒီနေ့ BTR နဲ့ Geek ကတော့ဒါ Indonesia MPL Playoff ရဲ့တဲ့ပြောရင်ဘာဖြစ်သွားပြီလဲအဲ့ဒါဘာဖြစ်သွားပြီလဲဆိုတော့ဒါက top 4ဖြစ်သွားပါပြီတဲ့เนาะ Geek ကတော့အခုဒါ season တော်တော်များများပြီးခဲ့တဲ့ season ကလည်းအဲ့လိုပဲသူအနေနဲ့ top 4 ထိကိုတက်လှမ်းနိုင်ခဲ့တဲ့ဒါအသင်းအနေနဲ့သူတို့လည်းဒါတကယ်သဘောကျစရာပဲပေါ့เนาะခုလောလောဆယ်မှာတော့ဒါရှုံးထွက်ဖြစ်သွားပါပြီ BTR နဲ့ Geek ဒါရှုံးထွက်ပွဲစဉ်မှာနှစ်သင်းလုံးကတော့အမှားခံလို့မရတော့တဲ့အနေအထားဖြစ်ပါတယ်ဆိုတော့ဒီနေ့မှလည်းခဏနေပါ wait a minute ဒါရှုံးထွက်ပါဟုတ်ပါတယ်ထမင်းစားပြီးမှကတ်လေထမင်းစားဖို့တော့ဒါတော့ထမင်းတော့ဟိုဒီတပွဲပြီးတော့မှပဲဂျိုင်းမှာနည်းနည်းလေးရက်သွားတဲ့အချိန်ကျမှပဲကျွန်မတော့ခူလိုက်ပါတော့မယ်ရှင်ခုလောလောဆယ်တော့ပွဲကိုအရင်ပြပေးမယ်လीနော်ချစ်တာကိုပြောကြအောင်တဘာယူထားလဲဆိုတော့ Geek ဘက်မှာက Bloy ဒီနေ့မှာဒါအမြဲတမ်း Bloyski Geek လို့ပြောလိုက်ရင် Geek နဲ့ Bloyski နဲ့ခွဲလို့မရတယ်လို့ပဲဟုတ်လားအဲ့တော့ Bloyski Tigreal ဖြစ်ပါတယ်ခုလောလောဆယ်မှာတော့ Geek ဘက်ကနေပြီး 10k အသာစီ 03 နဲ့ဦးဆောင်ထားပြီးတော့ Bloyski ဝင်သွားပြီ Tigreal Implosion Key ကိုတန်းပြီးတော့ဖြတ်ဒီနောက်မှာဆိုရင်တော့ဖြင့် Turtle ဘယ်သူရသွားလဲ Super Cam BTR ဘက်ကရရှိသွားတယ်ဒါပေမဲ့လည်း battle ဆက်ပြီးတော့ဖြစ်ချင်နေတော့မယ်ဒီနောက်မှာ Bloyski တော့ကျသွားပြီဒါတင်မဲလား Vedora ပါထပ်ပြီးတော့ down လို့သွားခဲ့ဒါကတော့မတန်တော့ဘူးဖွင့်ပေးလိုက်တဲ့အဖွင့်လေးကတော့အတော်လှသွားခဲ့တယ်ဆိုပေမဲ့လည်း 10k ရေပြန်ပြီးတော့ပေးလိုက်ရတဲ့ condition တစ်ခုဟာဆိုရင်တော့ဖြင့် Geek အတွက်တော့တိတ်တော့ပြောစရာမကောင်း Vincent Joy ခုနေမှာတော့ Super Can Tower အထိပြေးပြီးရိုက်တယ်အသာလေးပဲ dash ပြီးပြန်ပြီးထွက်လာတယ် Morino နဲ့တွေ့ရနောက်ထပ်တစ်ယောက်ခွေရလိမ့်နဲ့ကောက်တယ်ပတ်တယ် Okay Vincent လို့သွားပါတယ် join ကိုလိုက်ပြီးဖမ်းဖို့အတွက်ကတော့တကယ်မလွယ်ရတော့အမှန်ပဲပေါ့နော်နောက်ထပ်တစ်ချက်က join ဒီဘာပြောသူ့အနေနဲ့သူ့ရဲ့လောက်ကွက်သူ့လောက်အားပေါ်တော့မူတည်သွားပြီဟာလား emergency ကိုအရောက်လှမ်းဖို့အတွက်ကသူ့လောက်အားစီမူတည်သွားပြီဒါပေမဲ့လည်းသူတို့ပေးထားမိတာကဘာလဲဆိုတော့စုယိုပါစုယိုပေးထားမိတာမော်ဒါဟဲမော်ဒါ Implosion Super Luke တိုင်းရဲ့မင်းငါ့ကိုမှတ်မိလားမင်းငါ့ကိုမှုတ်မိလားဆိုပြီးတော့ Luke ကဒါ Geek Fan ကနေပြီးတော့ထွက်သွားခဲ့တဲ့ ESP လိန်တာပေါ့နော်ဒါ Luke ကိုပြန်ဖမ်းတစ်ခေါင်နဲ့လဲ Implosion ကသုံးတာပဲတစ်ခေါင်ဖြက်ပုံစံမျိုးနဲ့Kadira top lane first tower ချိုးပြီးမှ Eman ကလည်းအလားတူပဲတစ်ဖက်မှာ tower သွားပြီးတော့ချိုးနေခဲ့ပါတယ်အဲဒီတော့ side lane မှာရှိတဲ့ tower တွေကိုတော့ကိုစီ trade ထားတဲ့ပုံစံလေးရဲ့အနောက်မှာဆိုရင် top lane second tower oh my god အဲ့ဒါမရခဲ့ပြန်ဘူး Vincent ကအရေးထဲမှာမှောက်သွားခဲ့သေးတယ် okay မောင် Vincent တကောင်ကတော့အခုနေမှာတော့Geek ကိုဆွဲချမဲ့ကောင်ဖြစ်တော့မလားတော့ကြည့်အောင်မယ်ဗောနော်ဒီမှာသူလည်းသူ့ performance ကိုတော့ရှေ့ရက်တွေမှာအဲ့လောက်ထိအရန်ကြီးဘယ်လိုလဲအားရစရာတော့တိတ်တော့မတွေ့ရဘူး၅ပွဲဆော့ရင်တပွဲလောက်တော့ performance ကောင်းလေးတော့ထွက်ရှာပါတယ်ဗောနော်ဒါပေမဲ့အမြဲတမ်းတော့အရန် stable ဖြစ်နေရလို့တော့မခံစားမိရဲ့အထဲမှာတော့ပါတယ်ကဲခုနေမှာဆိုရင်တော့ဖြင့် network ချိန်တွေက BTR ဘက်မှာ900လောက်ရှိရဲဒါကတော့နောက်ထပ်လာတဲ့ဒါနောက်ဆုံး last starter Bloyski ရှေ့သွားနေ Implosion 3 man လမ်းမျိုးဖမ်းမိထားတယ်လှတယ်လုံးစရာလုံးပြီးရင်တော့ပြန်ပြီးတော့ပြေးပြီဒါပေမဲ့ look ကတော့အညိုကြီးနဲ့ Bloy ကိုလိုက်ပြီးတော့အဖြတ်ပြီးမှEman ကိုရခဲ့တယ်မစိုးဘူး Vedora down
2 man down ဒါပေမဲ့2 for 1 frame မှာ goal လေးနဲ့လဲရ Vincent David K ရသွားပြီဒါပေမဲ့တစ်ဖက်မှာ super can ရှိနေသေးတယ်အဲ့ဒီအတွက်ကိုတာတာကိုရယူဖို့အတွက်က BTR ဘက်မှာလည်း chance ကအပြည့်ရှိနေတော့ဖြစ်တဲ့အတွက် gate အနေနဲ့ကတော့ဒီ Khadira လာပြီး join မှာပဲဒီနားမှာအဆင်ပြေလိမ့်မယ်ဒါပေမဲ့ Khadira အတွက်ကိုလည်း9မိနစ်မှာ battle သူတို့ခေါ်ဖို့အတွက်ကိုမခေါ်ခြင်းသေးဘူးအဲ့တော့ mid lane first tower BTR အတင်းဝင်ပြီးရိုက်ချိုးရင်းနဲ့အပွားရောပါထပ်ပြီးရယူသွားခဲ့တယ် Vincent ရသလောက်တော့ dash နေခဲ့တယ် key တကောင်တော့ပြန်ရပြီးအနောက်မှာ Lawi diversion ပြန်ဆင်းလာနေပြီနော်ပြန်ဆင်းလာနေပြီ Morino mid lane ကိုပြန်ဆင်းလာမှာဆိုတော့ဖြင့် Bloy ကိုလှမ်းပြီးဟန်တာတယ် Vadora နဲ့ Bloy ရှေ့ကိုတော့တက်လို့တော့မရတော့ဘူးတာတာကတော့ reset ပြီးရဲ့အနောက်မှာဒီတစ်ခါနည်းနည်းလေးထပ်ပြီးနှောင့်နှေးခဲ့မယ်ဆိုတော့အဲ့တာတာကတော့ဟွာပဲနဲ့ပဲပေါ့နော် lock ပဲပြောင်းသွားတော့မယ်ပေါ့နော်ဒါမဲ့လေတော့မှ Khadira ကလည်း Iman ကိုမနိုင်ဘူး last starter BTR မရမကပဲတတ်သွားခဲ့ပါတယ်အဲ့အတွက်ကိုနှစ်အခြေအနေကတော့ 1.4k အသာစီးရရှိထားပြီးတော့ total 10k ကတော့ key ဘက်မှာပို့ပြီးတော့များနေတော့မယ်6 versus 8သူတို့အဓိကဘသူ့ကိုရိုက်ချိုးထားလဲဆိုတော့ key ကိုရိုက်ချိုးထားတာ key က 0k 4 sorry ဒါ key က4ခါကြီးမှောက်ထားရပါတော့ဒါကတော့ဒါ roaming ဖြစ်တဲ့အတွက် 10k မရတာတော့ဒါကတော့အပြစ်ဆိုသွားတဲ့အထက်မှာတော့မပါဘူး top lane မပြေးပြီးတော့တက်လာပြီး Iman နဲ့ by 1 Khadira LD 3ပြီးတော့အနောက်ကတစ်ကောင်ပြေးပြီးတော့ A နဲ့ Bloy 2 man implosion ဖန်ထားပေးခဲ့တယ်ဆိုမှ backup damage တွေကအရန်ကိုနဲပါလွန်းနေခဲ့တဲ့အနောက်မှာ key အနေနဲ့ဒီဘက်တမောင်းထပ်ပြီးအရေးနိုင်သွားမှလား key ကတော့ရှေ့ကိုတိုးပြီးတော့ဒီခုံမျိုးဝင်လာပြီး Vincent မရတော့ဘူးနေလို့မရတော့ဘူး key ဘက်ကနှစ်ကောင်အကြရဲ့နောက်မှာဆိုရင်တော့ဖြင့်တကယ်အရေးနိုင်တဲ့အနေအထားတစ်ခုကြုံတွေ့သွားခဲ့ရပြီး Iman ဒါနဲ့မပြီးသေးဘူး Khadira ကိုလိုက်ပြီးဆုံးမခြင်းနေတဲ့အပွိုင်းအဲ့လောက်ဆုံးမခြင်းတာဝါရီထိလာပြီးကြွခဲ့ပါရှင်နဲ့လှမ်းခေါ်တော့လေ तू ကမသွားတော့ပြန်အောင် Iman က skin နဲ့ခါမှမစော့ဘူးတဲ့အဲ့ဒါဖင်ပြောင်ကြီးလားဖင်ပြောင်ကြိုက်လို့နေမှာပေါ့ Iman skin နဲ့မစော့တာကိုတော်တော်များများသတိထားမိနေကြပြီပေါ့နော်ကိုဆိုတော့ခုနေမှာဆိုရင်နောက်ထပ် geek ကလေ 10k လဲမျှသွားရော no က BTR ဘက်ကအများကြီးတာတော့ 2k လောက်ထိတာသွားတယ်နောက်ထပ်လာမယ့် lot က first slot ဖြစ်ပါတယ် first slot objective အနေနဲ့ဒီဟာအဝင်အထွက်တွေမှာ geek ကလေ timing လေးလိုနေသလိုပဲရှေ့ကနေပြီးဘလောကသွားတော့ဖမ်းချလိုက်တာပဲဒါပေမဲ့အဲ့ဖမ်းတဲ့အချိန်ကွက်တီမှာနောက်မှာ instant damage ကမပါဘူး Zushin ကလည်း instant damage မဟုတ်ဘူး Khadira လည်း instant damage မဟုတ်ဘူးဒါပေမဲ့အဲ့အချိန်မှာတစ်ဖက်မှာရှိတာ instant damage တွေကအတော်လေးနာတယ်အထူးသဖြင့် Lawi damage ကတော်တော်နာတယ်ဒါပေမဲ့တခုတော့သတိထားမိလား geek နဲ့တွေ့ရပွဲတွေမှာတစ်ဖက်ကလေဘယ်နာအစလဲဆိုတော့ online လောက်ကနေပြီးစတယ်အဲ့ဒီ geek ကိုကောင်တာဖို့အတွက်ဆိုပြီးတော့ Lawi ထုတ်တယ်ကွာမနေ့ကဆိုရင်လည်းအာဂျူဆိုရင်လည်း Lawi ထုတ်ခဲ့တယ်ဒီနေ့ BTR လည်း geek နဲ့တွေ့ရခဲ့ဆို Lawi ထိတ်ထားဆန် Vadora ကိုပြေးပြီးဖြတ်တယ် Vadora လမ်းခင်းပြီးပြန်ပြေးမှာ Bloy ဖမ်းပြီးတော့ပြန်ထုတ်လာတယ်ဒါပေမဲ့ Bloy ကတော့ထိတ်ဆုံးနေကြာသွားပြီဒီနောက်မှာဆိုရင်တော့ဖြင့် Iman down okay Iman down အဆင်ပြေသွားပြီ Vincent David K hey ဒီတစ်ခါတော့ geek က battle ပြန်ပြီးတော့နိုင်သွားခဲ့ပြီဒါပေမဲ့လည်းအိမ်ပြန်ပြီးတော့ record ခေါ်ဖို့အတွက်ကလိုအပ်နေတဲ့ Khadira တစ်ခေါင်လောက်ပဲကြံမယ်ဒီနောက်မှာဆိုတော့အပွိုင်းသွေးဖင်ကောက်မပြန်ဘူး Khadira ဘာအားကိုးနဲ့super ကောင်လိုက်မေးတာဒါပေမဲ့များသွားပြီအသားကြီးမင်းတော်တော်များသွားပြီ look up ပြန်ပြီးချင်းကပ်လာတဲ့ condition မှာဆိုတော့ Khadira ကိုယ်တိုင်လည်း safe မဖြစ်တော့ဘူးဒါပေမဲ့ Vincent အကုန်လုံးပြန်ပြီးတော့ရှင်းထုတ်ပေးထားတယ် key တစ်ကောင်ပဲကြံကြည့်နေတဲ့အနေထားဟာဆိုရင်တော့ဖြင့်ဒီ log ကိုရယူဖို့အတွက် BTR ဘလို့မှမတက်နိုင်တော့တဲ့နောက်မှာဆိုရင်တော့ key ပါထပ်ပြီးတော့ကြာ first log goes to geek fan နောက်ကနေပြီး diversion နဲ့ထပ်ပြီးပြေးပြီးလိုက်လာသေးတယ် emulator မောင် Iman B လိုက် Khadira ကိုတက်ပြီးတော့မှပဲနောက်ပြန်ပြီးဆုတ်သွားတယ်ဘယ်နှခါတော့ဒီနားမှာ button ဆိုင်လိုက်တာလဲပြော button ဆိုင်ရတာအရင်အောင်ပျော်မွေးနှစ်သိန်းလိုပဲနော်ဒါပေမဲ့ Vincent ကတော့အခုနည်းနည်းလေး blink လိုက်ပြီးရဲ့အနောက်မှာဆိုရင် 10k ပါတဲ့ 10k 1.3 assist တကယ် okay အများကြီးရရှိလို့ထားပါတယ်အဲ့တော့ဒါအထူးသဖြင့် Iman ကိုလည်း battle ရဲ့အစတွေမှာဖျောက်လိုက်နိုင်တဲ့ condition တွေက geek အတွက်ပြန်ပြီးခေါင်းထောင်လာနိုင်စေဖို့အတွက်တော်တော်လေးကောင်းတဲ့အလားအလာဘက်ကိုရောက်တယ် top lane second tower အသာလေးပဲကြိုးသွားပြီး super can ရှင်နဲ့တိုးပြဖြတ်ချင်တယ်ဒါပေမဲ့ဒီလောက်မြန်ဆန်ရှင်းနေတာပေါ့နော်ဒါပေမဲ့ Vadora နဲ့ Bloysky ကလည်းရှေ့မှာတောက်လျှောက်လိုက်ပြီးကြည့်နေတာဆိုတော့တက်နှစ်ကောင်နဲ့ကတော့ဒီလော့နဲ့သူတို့ဘာမှလုပ်လို့မရဘူးအနောက်ပြန်ဆုပ်ဖို့ပဲရှိမယ်ဒါပေမဲ့လည်းလိုချင်တာကအဲ့ဒီ
mega lane မှာမဟုတ်တာเนาะ mega lane မှာမဟုတ်ခဲ့တာဒါပေမဲ့ mid lane first tower ရတယ် bottom lane second tower တော့မကြိုးလောက်ဘူး super can morino ရဲ့ look ကသွားပြီးကာနေပြီဖြစ်တဲ့အတွက်ဒါတော့မကြိုး Vincent ကတော့အသာလေး dash ပြီးဝင်ရောက်လာတယ် hey final slash ထပ်ပြီးမိတယ်နောက်မှ key ထပ်ပြီးခုံတယ်ဟဲ့အဲ့ဒီ join ကိုအဲ့လိုမျိုးဖမ်းလို့ရတယ်လို့ဘသူပြောတော့ဘူးဒူပြောလဲရေကတော့ချိုးပြီးသွားပြီရေချိုးပြီးသွားပြီထမင်းမစားရသေးอ่ะ highlight straight လာရလမ်းမှာနှေးဝအောင်လို့ really ခင်းပေးထားပါတယ်ဒီနောက်မှာ mid lane second tower ယိုကျိုးသွားပါပြီ Blaisky ခေါ်လာရသလားအမှန်တမ်းပြောတော့2 man လောက်တော့သွားတယ်ဒါပေမဲ့လည်း Bloy အနေနဲ့ကတော့အနောက်က damage တွေမရတဲ့နောက်မှာဆိုရင်ထပ်ပြီးကျသွားခဲ့ရပြီ Vincent electrify ပြီးဒါပေမဲ့ E-man shut down ကြီးပြန်ပြီးရောက်သွားရှေ့မှာလည်း Morino တို့က diversion နဲ့အစင်းနဲ့ထိုင်ဆောင်နေခဲ့တဲ့နောက်မှာ Key အနေနဲ့အကုန်လုံးပြန်ပြီး fall back နေရပြီအပွိုင်းရဲ့ Vedora ရဲ့2ယောက်ပဲကျန်တယ် 3 man down BTR ဘက်ကတန်ပြန်ပြီးလာတဲ့တိုက်စစ်ကလည်းအတော်ကြမ်းပဲအဲ့တော့ဘာလို့ဆက်ပြီးလုံးမှာလဲ Vedora ခုနေမှာဆိုရင်တော့ Vincent ရဲ့ back ထားမှာနည်းနည်းလေးငုတ်တုတ်လေးထိုင်ကြည့်နေခဲ့တယ်ဆိုရင်ဘာမှတော့လုံးလို့မရဘူး BTR ဘက်ကကျတော့ဒဲချင်းဆိုင်တာမျိုးမဟုတ်ပဲအဲ့ diversion တစ်ပေါက်နဲ့ Morino diversion နဲ့အတော်မှွေနှောက်တဲ့ထဲမှာတော့ပါတယ်ဟောဘယ်တစ်ပေါက်အပြန်အကြမှာဆိုရင်တော့ပြင်ဘဝကတော့ Game နဲ့ BTR ရဲ့ဘဝနှိမ့်လိုက်မြင့်လိုက်တက်လိုက်ကြလိုက်နဲ့ Game 1ကြီးကတော့တကယ်ကိုစီးစောစီးနေခဲ့ပါတယ်တကယ်စီးစောစီးနေတာဟဲ့နိုင်သွားပြီလားဟဲ့လို့ကြည့်ပြီးနောက်ထပ်ဗဒဲတစ်ခုကြရင်သူတို့ကြောက်အောင်ဟဲ့ကြောက်သွားပြီလားဟဲ့လို့ကြည့်ရင်ပြီးပြန်တက်လာအောင်စီးစောnothing 10k ကတော့မိုက်တယ်14 versus 13 loud diversion ဘယ်ပြေးမလို့လဲတားကြီးတယ်မပြေးနဲ့ Morino ပြေးပြီးဖမ်းလာတယ်ဒါပေမဲ့လည်း Morino နောက်ဆုံးတော့ပြတ်သွားပြီးအကုန်လုံးဝင်လုံးပြီးဆိုင် Blaisky ကြ Vincent ချက်ရှိနေတဲ့ email ကိုထပ်ပြီးအဖြတ်ပြီးမှ super loot တစ်ကောင်နဲ့ပဲကြံတော့တယ်ထပ်ပြီးတော့တချင်းမစိုးပြတော့ဘူးဒါပေမဲ့လည်းဒါ2-1ပဲကြံတော့တယ်2-1ပဲကြံတော့ချက်မှာ Vincent ရှေ့ကိုပြေးလိုက်တယ် super can တန်းတိုးပြီးတော့ the one the only survivor ကတော့ဒီတပွဲလုံးမှာ super can တစ်ယောက်ပဲကြံနေခဲ့ပါတယ်ဒါပေမဲ့အခုနေမှာ super can mega ချိုးနေပြီဟေးအစောဆုံးပြန်တော့10 second ဆိုတော့ပွဲပြီးသွားပြီလားဒါပေမဲ့နောက်မှာ minion wave နည်းနည်းလေးလိုနေသေးတယ် Vedora ပြန်ထွက်လာဖို့အတွက်နည်းနည်း5 second 3 2ခက်တီရာထွက်လာပြီးမီမလားတားရီ Ray ခင်းပြီးပြေးလာတယ်နောက်က minion wave ကိုရှင်းခက်တီရာပြန်ပြီးတိုးထုတ်တိုင်းနဲ့ super can မရလိုက်ပြန်ဘူး Geek ရဲ့ crystal throw နောက်ဆုံး last minute မှာ Geek ကလည်းပြန်ပြီးကာကွယ်နိုင်ခဲ့ပါတယ်အဲ့တော့ဘာလုံးမလဲဟိုမှာ super can မရှိဘူးဆိုမှတော့ဒီ log က BTR အနေနဲ့ try ကြည့်ဖို့တော့မလွယ်လှဘူးသူတို့အနေနဲ့ကဒါ hunter ဖို့လောက်ပဲအဆင်ပြေမဲ့အထဲမှာတော့ပါတယ်တစ်ဖက်မှာလည်း Vincent ပြန်ပြီးထွက်လာပြီ Khadira log ကိုတဲပြီးရိုက်တယ် log ကဟဲအကြောတင်လိုက်တာသူ့ထဲမိတ်ပဲနေနေရလားဟိုကပဲဖြစ်နေရလား Vincent ရှေ့ဆုံးကနေပြေးသွားပြီး Morino တော့ပြေးပြီးကတ်တယ်အနောက်မှာ Key ဒါပြန်ပြီး save ပြီး team ကိုအနောက်ကိုပြန်ပြီး forward နိုင်အောင်လို့အချိန်ပေးပြီးလုပ်ပေးခဲ့ပါတယ်ဒီနောက်မှာဆိုတော့မြေ low diversion နဲ့သူတို့ဘယ်ကိုသွားတာလဲဘယ်မှလည်းမသွားလိုက်ပါဘူး Okay soခုနေမှာဆိုရင်တော့ချိန်နေထား game 1ကတော့သူလိုကိုလိုလေးတော့ဆက်ပြီးဖြစ်နေတော့မယ်နောက်အချိန်တွေကလည်းနှစ်သိန်းလောက်လုံးဝတောက်လျှောက်ညီပြီးတော့နော်အလုံးစုံကွာရင် 2k လောက်နဲ့ပဲသွားတာကျန်တဲ့အရာတွေကတောက်လျှောက်ကိုညီနေ 10k လဲတိတ်မကွာဘူးလုံးဝမတိမ်မရင်လေးပဲဒါနှစ်သိန်းလုံးကရှင်းပြိုင်ထားနိုင်တယ်ဒါနဲ့စကားမဆက် live stream လေးကို like လေးနှိပ်ပေးပါဦးရှင်like လေးနှိပ်ပေးပါဦးကြည့်တေးချာလေးစူးစမ်းပြီး cast ပေးပါမယ်ရှင်ဝဲချိန်16မိနစ်ပါ16မိနစ်အချိန်ဒီမှာ Geek က second lot ကိုရသွားတယ် Geek က lot ရဖို့ကံဟိုပါနေခဲ့ရပဲလားတခုခုပဲ first lot လည်းသူတို့ရတယ် second lot လည်းဒါတရုံးတစ်လုံးအပေါင်ထားပြီးတော့ရသွားသေးတယ်အောက်လန်းကနေပြီးတော့သူတို့က diversion နဲ့အိမ်ကိုပြန်လိုက်အပြင်သွားလိုက်နဲ့ဟုတ်နေရပဲပေါ်တဲ့တစ်ပေါက်ရှမ်းတောက်နေတာကဲခုနေမှာဆိုရင်တော့ဖြင့် BTR ရဲ့ high ground ကိုကာကွယ်ရမယ့်အချိန်တွေပဲဖြစ်ပါတယ် Lord မီလန်ကနေထွက်လာပြီ ID တော့ mega တွေကျိုးသွားနိုင်မလားကြည့်အောင် really တော့စောစီပဲခင်းလိုက်ပြီ consi သုံးပြီးတော့လာရသလောက်ရှိရနေပြီး damage တွေစားပြီးတာ email ပြစ်ချက်တွေက Vedora ကိုဒီတိုင်းပလိန်ဂိတ်ကြီးကိုသေသွားစေခဲ့တာအဲ့ဒါကြီးကအတော်လေးစိုးတယ်တစ်ဖက်ချက်မှာလည်း Blaisky တော်တော်ကြွန်ထွက်နေပြီ immortal ကျသွားအပြီးမှာဆိုတော့ဖြင့်ဟဲ့နင်တို့ကလေ email triple ကဲတယ်တာကြီးရေ minion တွေပါဖြစ်သွားနိုင်လား Morino တော့တစ်ဖက်မှာအပွိုင်းရသလောက်တော့စူးစမ်းခဲ့ရဆိုပေမဲ့ Morino မပြတ်သွားဘူးအပွိုင်းကိုယ်လည်းအနောက်မှာကိစ္စ
စားတွေကနောက်ကနေတန်းစီပြီးလိုက်လာတာဆိုတော့ Geek ကလောရပြီးသွားရင် 3 man down ဆိုတာသူတို့ရဲ့ကလန်နာကြလို့တော့ဖြစ်နေခဲ့သလိုပဲ Super Can ကတော့ top lane ကနေပြီးကတ်တိုးလေးတိုးပြီးတက်လာတယ်ဒါ BTR အနေနဲ့တယောက်မှမကြသွားဘဲနဲ့ Geek ရဲ့ high ground ကိုပါပြန်ပြီးတော့ချင်းကပ်နေခဲ့ရွေးဖြစ်ပါတယ် Geek ကပါလေသူတို့ကလောယူပြီးသွားရင်လောယူပြီးသွားရင်ဒီတက်နှစ်ကောင်နဲ့ကုံဖို့ဘလို့မှတဲလို့မရဘူး Vedora ရဲ့ high loss ကလည်းအဲ့ဒါကြောင့်မနေ့တော့ကလေသတိထားမိရတခုက Geek ဘက်ကိုပေးမယ်ဟေးဆိုရင်အဲ့ high loss တာပေးလိုက်နည်းနည်းပုတ်သွားတယ်လို့ခံစားမယ်အထင်မှာပါတယ် high loss baby တခြား high loss လွတ်ပေးထားလိုက်ပြီးတော့တခြားကောင်ဘန်းလိုက်ရင် Geek ကနည်းနည်းပို့ပြီးတော့ဒီပွဲလိုမျိုးပဲနည်းနည်းကြောင်ပြောက်သွားတဲ့ပုံစံမျိုးဖြစ်တယ်လို့ပဲအခုဒီနေ့ပွဲရဲ့စော့ကစားမှုကတော့အရင်တော့အားရစရာတော့ကောင်းမနေတာတော့အမှန်ပဲပေါ့နော်ဟောမိပြတ်သွားပါပြီရှင်ဟောဆိုပါမဟုတ်မိပြတ်သွားတာဆိုတော့ Super Can ခုနေမှာဆိုရင်တော့ဒါလိမ့်လေးတစ်ချက်ပြန်ပြီးတော့ပတ်ပြီးရှင်းထားတယ်နောက်ထပ်လာမယ့် second တတိယမြောက် log ကိုပဲစိတ်ရှည်လက်ရှည်နဲ့ပဲထိုင်ဆောင်တော့တယ်အခုဒီတစ်ခေါက် Geek ကလည်းပြန်ပြီးတော့သတိထားမယ့်အခြေအနေဖြစ်သွားပြီ Mega ကတော့နှစ်သင်းလုံးမှာတော်တော်များပေါက်နေခဲ့ပါတယ် BTR mid lane ပေါက်တယ် Geek က top lane နဲ့ mid lane သွားပြီးတော့ပေါက်နေခဲ့တယ် Network ကတော့ပြောမနေတော့ Hey diversion နဲ့လာပြန်ပြီ diversion နဲ့ line ဖြည်းဖြည်းလေးပဲပြန်နေ Okay Key ကတော့ ultimate ဂျားတွေကိုခုံပြီးဝင်လာတဲ့ Vedora တန်းပြီးတော့ပြတ်တယ်ဒါအပြင်မှာဆိုတော့ Bloy ကိုပါလိုက်ပြီးတော့မိနေပြီ Bloy ပြန်ပြီးတော့ဖမ်းပေးတာ3 man now 3 man implosion ဆိုတာကတော်တော်ကောင်းတဲ့အရာတစ်ခုပါဒါပေမဲ့လည်းတစ်ဖက်ချမ်းမှာ Vincent အနေနဲ့ shut down gate ပြန်လဲပြီးတော့ရယူပေးထားတယ် Khadira ကတော့အနောက်မှာသူ့သွေးပြေးဆိုတာကိုတစ်ချက်ပြလိုက်တဲ့အချိန်မှာအပွားအနေနဲ့ရှေ့မှာရွာကျင်လို့ဆက်ပြီးတော့ရနေတော့မယ်နှစ်သင်းစလုံးမှာ2 man down ကိုစီနဲ့ဆိုတော့လေ log ကိုဘယ်သူမှဆက်ပြီးတော့တတ်လို့မရခဲ့ပြန်ပါဘူး total 10k ခုနေမှာဆိုရင်တော့24 versus 20နှစ်သင်းမှာအကောင်40ကျော်ပါတယ်မိုက်သွားပြီဆိုတော့ကဲဒီ log ကနှစ်သိန်းလုံးရဲ့အဆုံးဖြတ်ဖြစ်သွားနိုင်လားအထိခိုက်နေနဲ့များရင်တော့အဆုံးသက်ဖြစ်သွားနိုင်တဲ့အထဲမှာပါတယ်ဘယ်အသင်းကပဲရသွားသူတို့ကိုချိန်ချောင်းနိုင်မှာတေးကြိုင် Vincent ထပ်ပြီးတော့ dash တယ် Key ကို dash လိုက်ဟိုဘက်ကို dash လိုက်နဲ့ dash နေတော့မယ်ဒါပေမဲ့လည်းသွေးဖင်ကတ် okay Key ကျသွားပြီး Vincent မှာထပ်ပြီးတော့ကျတော့မလား Super Can ဒါ shut down game Vincent ကိုပြန်လဲရယူထားပြီးတော့ diversion ကြီးက Morino ကပြေးလာရင်တော့အပွားစီကိုပြေးကတ်တာအပွားလည်းအနောက်ကိုပြန်ပြီးတော့အစုပ်အပြီးမှာဆိုရင်ဒါ 2 for 1 trade ဒီဘက်မှာ BTR ဘက်မှာ3ရောက်ပေးကြတယ် Geek ဘက်မှာဂျန်ကလာမရှိဘူးအဲ့ဒါဆိုရင် loss ဆက်တက်ဖို့အတွက်တစ်သင်းလုံးမှာအခက်ခဲရတွေ့နေသေးရတော့အမှန်ပဲဒါပေမဲ့ Morino Super Can ခုနေမှာဆိုတော့ဖြင့်တစ်ဖက်ဂျန်ကတွေမှာ Geek ကတော့နည်းနည်းလေးနေရာအသာစီးယူထားတယ် BTR ပို့သားတယ်နော် email ရဲ့ပြည့်ချက်တွေကိုသွားရှုပ်လို့မရ Super Can တော့ Khadira အတင်းဝင်ပြီးပြင်းနေ Khadira တန်ပြီး download သွားခဲ့တယ် Super Can ကိုရခဲ့တယ်ဆိုပေမဲ့အခြေအနေကအဲ့လောက်ထိတော့အရင်တည်ငြိမ်နေသေးတာတော့မဟုတ်ဘူး Morino diversion တစ်ပေါက်နဲ့ပြန်လစ်သွားခဲ့ရွေးဖြစ်ပါတယ်နိုင်မနိုင်ပေါ်တဲ့ခုံပြီးပြန်လစ်သွားခဲ့ပေါ့နော်အဲ့တော့ဒီနေရာမှာ BTR လည်း2ယောက်ပဲကျန်တယ်တစ်ဖက်မှာကလည်း Geek က3ယောက်ထဲမှာ Vincent ကိုပြန်ပြီးတော့စောင့်ရအောင်မယ် Vincent ပြန်ထွက်လာမဲ့အချိန်နဲ့ Super Can ပြန်ထွက်လာမဲ့အချိန်နဲ့မှာ Vincent အနေနဲ့တတိယမြောက် log ကို try လို့ရပါတယ်ဒါပေမဲ့ပြဿနာကသူတို့မှာက6လိမ့်နာကြီးကြာနေ။ Max Mind ကြီးကလည်းမှောက်တော့4ကဒီဘက်က email လည်း4ကဒါပေမဲ့ email KD ကတော့ပုံခေါ်တဲ့အထဲမှာတော့ပါတယ်94တက်သိန်းအနေထားဆိုတော့ Super Can ကလည်း 10k 10ကောင် Vincent ကလည်း 10k 16ကောင်16ကောင်10ကောင်လုံးဝ K over ကိုမှပတ်ဆက် over ပြီးဟိုဘက်ကနေဒီဘက်ကန်ပြန်ရောက်လောက်တဲ့အထိ K တွေက over နေခဲ့ပါတယ် Morino diversion Super Can ခေါ်လာတယ် Super Can ခေါ်လာတာကြီးရဲ့လမ်းလျှောက်စရာမလိုဘူးတဲ့လမ်းလျှောက်စရာမလို diversion နဲ့ရော့ in ဆိုပြီးတော့သိရမလားစိတ်ကူးလိုက်တဲ့နေရာလေးကိုရောက်လာရပေါ့နော်ကဲလော်နာမှာတော့နှစ်သင်းလုံးကတော့အခုနေမှာမျက်စောင်းတထိုးနဲ့တော့ရှိပါတယ်ဒီလောက်ကိုငါယူမယ်နီးယူမယ်လေးတော့ရှိရဲဒါပေမဲ့ Eman ကတော့အနောက်တစ်ချက်ပြန်ပြီးတော့စုပ်ပြီးတော့ buff အရင်သွားစားနေရယ် Super Can ကတော့ဒီတစ်ခါသူ buff မယူတော့ဘူးဂိုးလိမ့်နာတွေကို buff တွေပေးထားတဲ့ပုံစံမျိုးပေါ့နော်Geek ကတော့အိမ်မှာပေါ့တင်လေးပဲဘယ်လိုပြောမလဲ Khadira ကိုလိမ့်သက်သွားပြီးတော့ရှင်းခိုင်းတာရယ် diver sphere လေးနဲ့ပြန်ပြီးတော့ better join ပေါ့ဒီပုံစံမျိုးလေးနဲ့ sphere မမှန်တော့လဲလမ်းလျှောက်လာပေါ့ဟဲ့လေညီရယ်ဗတ်တယောက်တော့ပေါက်နေဟုတ်တယ်အမှန်တမ်းပြောရတော့ဒီပွဲကလေ chaos ဖြစ်နေတာလုံးဝ chaos ကြီးဟိုကစားကွက်လုံးကွက်မှာနည်းနည်းနှစ်သိန်းလုံးဗရမ်းပဓာကြီးဖြစ်နေပြီးတော့ကဲရတော့များတယ်ဘယ်သိန်းနိုင်မှန်းမသိရဘူးသူတင်ကိုတင်ရှိရဒါပေမဲ့ဟိုဘယ်လိုပြောမလဲနည်းနည်းလေးစနစ်တကျမဟုတ်ဘဲနဲ့ဘသူကဘသူကိုအိမ်မယ်ဘသူကဘသူကိုဘသူအဲ့လိုမျိုး technique တော့နည်းနည်းလေးတော့ပျောက်နေရတော့အမှန်ပဲပြဿနာဘာလဲဆိုတော့လေအဲ့ဒီ
Fedora ကြီးကတေထား6ခါတော့ okay ထားတော့ဒါပေမဲ့ battle တွေကိုစပြီးတော့ခေါင်းဝင်တိုးပြီးဟေးဆိုနေအဲ့တက်နှစ်ကောင်ကအပြောက်အရင်ဆုံး high loss ကပြောက်မယ်ပြီးရင် calendar ကြာတာပါလေအဲ့ဒီ Tiger ရဲ့ implosion ကို share စုပြရတယ်တော့ဒါပေမဲ့အနောက်မှာ damage မပါရလွယ်စုပြီး short ပုံစံမျိုးတွေပဲတောက်လျှောက်ဖြစ်နေရပါတော့အဲ့ဒါလိုမျိုးလုံးချနိုင်လို့ပြီးတော့ဖြစ်ချနိုင်နေဖြစ်နေရနှစ်သင်းပေါ့နော်သူတို့လည်းဒီဘွဲရှောင်းရင်ထွက်ရတော့မှာဆိုတော့ဘာပဲပြောစိတ်ဟိုသူတို့လည်းမငြိမ်တော့ဘူးလေသိရမလားစိတ်တွေခုန်နေပြီတက်ကတိတွေဘာမှလာမပြောနဲ့ညီမလိုပဲချမှာအင်ဒိုလိုနည်းနည်းရောပြီးတော့ကဲအဲ့တော့ခုနေမှာ22မိနစ်တတိယမြောက်လော့နာမှာပဲနှစ်သင်းလုံးကဝေးလေလေးပဲရှိနေပါတယ်အဲ့ဒီတော့ကဲအင်ဒိုရီအိုမီဂါနဲ့ဆိုရင်ရှုံးမယ်ဆိုတော့ဟုတ်လား yes အဲ့ဒါမယုံမရှိနဲ့အိုမီဂါနဲ့မှမဟုတ် TNC နဲ့ဆိုရင်တော့မှနိုင်ညမနိုင်အောင်မှဒီစောပုံးနဲ့သွားဆော့မယ်ဆိုရင်ဟိုက TNC ကရှုံးနိုင်ပွဲတာမရှိဘူးဘလိုက်ပြေးပြီးဖမ်းပေးထားတယ်ဖမ်းပြီးရေရှော့ခဒီရိုက်ထိတ်ဆုံးကရှော့တယ်ပြီးပြီလေ Vincent ကတော့အီမန်နာပြေးကတ်တယ်ဆိုပေမဲ့လေအီမန်ပြန်ပြီးအနောက်ကိုပြန် fall back လာတယ် Vincent အင်မတဒေါင်းမီသွားပြီပေါ့ game 1ကတော့ BTR ဖြစ်သွားခဲ့ပြီလို့ပြောလို့ရပါတယ်ဘလိုက်ရဲ့အပွားရဲ့နှစ်ကောင်နဲ့နေရတော့နင်တို့ဘာလုပ်စားကြမလဲထမင်းတော့လို့စားကြမလားကဲဒါပွဲပြီးသွားပြီ BTR ဘက်မှာတယောက်မှမကြပဲနဲ့ဟိုမှာခဒီရာ Vincent Vedora တော့ထားလိုက်တော့ခဒီရာနဲ့ Vincent ကြတာဘာမှလုပ်လို့မရတော့ဘူးဒီမှာအပွားကိုနောက်ကနေပြီးတော့ diversion တစ်ပေါက်နဲ့ super can လိုက်ပြီးတော့နှင်ထုတ်နေရယ် Bloisky ကလည်း mid lane မှာရသလောက်အချိန်ဆွဲပြီးတော့သူတောက်ဒီ crit တွေသွားဖြတ်ဖို့စူးစမ်းရဆိုပေမဲ့လည်းအဲ့လောက်ထိလုံးမနေပါနဲ့တော့ပွဲရတကယ်ပြီးနေပါပြီ Blois နဲ့ super look နဲ့အနောက်မှာရန်ဖြစ်နေကြတော့မှ game number 1 BTR အနိုင်ရရှိသွားပါပြီဒါပေါ့ purifying တကိုးတွေအကြောင်းလဲဒုံနေလဲနေဒါပေမဲ့အမှန်တိုင်းပြောရင် high loss bit တာတော့မကြိုက်တဲ့ထင်မှာတော့ပါတယ် It was enough just yet in game 1, but we know that Geek Fam starts the series slow. ခဏလေးနော်နည်းနည်းလေးပြင်ဆင်ပြီးတော့ထမင်းလေးစားလိုက်အောင်မယ်9မိနစ်10မိနစ်လောက်ပဲ It's a best of 5. There's still a long series to go for, and so far they have never been in the short series. Except, against BTR last season when they knocked them out. BTR already changing the tides of the game, but man, I gotta say, Geek Fam, Vincent's improved so much since yesterday. You guys were throwing it out. Where was this Vincent yesterday? Where was this Vincent on day 1? Because maybe we just need him on the joy. Maybe it's time to give him the joy. It wasn't enough though. We have to talk about some of the others underperforming. Why is it when Vincent steps up, Chidera goes invisible? He was a ghost in that match. Every single time picked off. And I can say, one of the reasons is Luo Yi. We've been talking about this pick, hyping this pick up all the way from before the playoffs started. And we've only seen, 2-3 Luo Yi picks. Now you get to really see how Luo Yi can dictate the pace of the game, can dictate the fights even, with the Gato Kacha able to follow up wherever. This was such a gamble. You sent 2 of your backliners, 2 of your most vulnerable targets towards the backline, but because you have a Gato Kacha, the vulnerableness of this composition, of that 2-man diversion, isn't really that bad. You always have a Gato Kacha to follow up, and Suyo was able to just hold everyone in the back, hold everyone. It was trying to find Moreno and Eman. Really well played towards the end, although there were a lot of mistakes from both these teams. BTR came out on top in game 1. Game highlight by new application Kobe sandwich diversions from Luo Yi and also Natan help BTR secure game number 1. And mind you, there's literally no proper catch, no Kajas, no Francos, no Tigreal on the side of Vikatron. It's just Eman and Moreno playing with their pure damage dealing potential. This is Natan late game. This is Geek Fam knows this the best. But what does the panelist knows about this game? We'll just throw it over to our boys right there. My oh my, what a way to start the day. What a way to start match number 1 in the playoffs of MPL ID Season 14, day number 3. That was an insane game. What are your thoughts, guys? I know you were screaming and shouting all the time. Both of you. Man, it just really felt like Victor and Alpha could have done so much better, right? There are so many moments where we're like, man, this fight
it's winnable. Or like, hey, this is an N angle. You know, I mean, I think we all know which moment we're talking about. There was an N angle right there as well. They got the job done, but at what cost, right? Oh boy. Generally, it costs them a lot, but definitely I agree with you. I think that there were a lot of weird moments in that game, macro and even micro-wise to a certain degree. I feel like this is the warm-up game for BTR. They do not look like a well-oiled machine. I mean, it's still a machine. It just needs a little bit of WD-40, just a little around the edges, and I think it'll be good. Yeah, and I think it was an insane game, back-to-back, of course. This was the player highlights that we were able to see. And in the game, it looked like it was Geek Fam's game to win. I mean, Vincent, he is touted as the worst jungler in MPL ID Season 14, but now he's able to pull up the Joy and pull up like 16 kills, if I'm not mistaken. He's just running around rampant in the background of Victron Alpha. So far, the Joy, what made it work? What made it able to get so much kills? Well, pretty much like Kadera being invisible. I don't know, because he was not touched in the early game as much as I thought he would be. He definitely wasn't invaded as often. Even during team fights, there was a big negligence of dealing with him. They kind of strayed away and focused mainly on that backline. Okay, but here we go. Even if 16 kills are on the board, but the loss is still a loss. So now, the MVP presented by the official tournament smartphone, the Samsung Galaxy S24 FE, it is Moreno. 20 assists as the Luoyi. And that game-winning fight was courtesy of his diversion as well, a flanking diversion, a sandwich diversion in which Nathan, or Aman rather, hitchhiked to the diversion and was able to take down Shadera. And that's the power of the macro tools, like the chip, like the Luoyi. We're seeing why it's so good in pro play. But again, you know, despite having all of these tools, right, all these long-range tools, of course, Geek had Chidera on the Spear of Destruction, but with the diversion, with the Avatar of the Guardian, you would think that Bigatron would have been able to seal the deal so much earlier. And to answer the question earlier, realize the fact that Vincent was doing so well right here. Is it because Bigatron Alpha just were respecting him? You're seeing a lot of crowd control tools used up so early in the game, in the team fights, and nothing really is kind of kept in the tank to deal with the assassin, right? With the dangerous snowballing assassin from the side of Geek Fam. It really felt like they really should have had a plan for it, but they didn't. And of course, after that team fight was that moment that does not get shown. But then afterwards, it's just a full-on slugfest, man. We expected Geek Fan and Bigatron, two teams that are kind of intellectual. The Geeks versus the AIs, you know, programmed to win. But this was just a brawl, dude, a slugfest. It was. I definitely think that Geek Fam was, at the very least, we're making a lot more of the smarter choices macro-wise in the game. However, I do feel like BTR, I think they need to keep their plan really, really simple right now, just to make sure that they get back into form, to put some polish on this machine so far, because if we base it on these moments, a lot of it just comes down to just the awkwardness of the draft for Geek Fam, where there's such a high execution cap that needs to happen in comparison to their opponents BTR, which is pretty straightforward with their engagements and team fights, with the only exception being Moreno, who thinks about the map a little different. Yeah, he was able to match the macro with the diversions coming in from the Luoyi. But now, of course, the item builds will start with the emblems and talents. Anything in particular do you guys notice? Well, I like how Kyo the Garukacha, instead of going for more HP, somehow with the vitality, for the movement speed, just tanking us. Like, he knows that Super Luke wants to be the aggressor, the guy that's waiting around for that massive final slash. So he goes for the Garukacha and plays for the front line. My question for him is, why wasn't he using the passive more often? Again and again, we saw him in the middle of the fight with a full passive bar. And you know, you can go for a smack with only half of that bar full. And he wasn't using it as much, so losing out on a ton of regen. But afterwards, I think the Winter Crowns, again, showing that when you're up against a team with a big moment, like Geek Fam here with Baloyski necessary, with the electrifying beats, right, on a longer cooldown, having a Winter Crown kind of negates a lot of that danger and allows you to play a lot more aggressively too. I would agree with that. I do agree with you that he wasn't using his passive as often. I wish we could see how many stacks he has on that Thunder Belt just to reconfirm how often he's not using it. Because at this point, you're 23 minutes into the game. I can only assume you're getting, on average, you're getting about like 30 stacks by like roughly 14, 15 minutes. So I would assume since it's 23, let's give it an extra 12, maybe 13 at that point, around
down 42. It's a high action game as well. It's a high action game. Yeah. But it just goes to show, right? You need a team that's able to communicate very well, and I think that right now BTR, they're just not in the same mind space, right? They're still adjusting the wavelengths. And now, of course, the goal distribution from both junglers, Super Ken and Vincent. How is it possible that Vincent with the Joy was able to yet again kind of like outgap and outclass a fighter in the Suyo and Super Ken? I mean, this is not like Vincent. It's like another jungler that's taking his place. And it's crazy because Super Ken is known to have a solid retribution. He's on the Suyo, the quote-unquote broken hero with the mini instant no animation Balmond ult, and he's not winning in a lot of these in these wretched situations. It might be because of the team fights as well, by all means, but it just doesn't seem like it's supposed to happen. That's why I think he's not warmed up, man. It's really difficult to miss that combination. Once you're at that threshold, pressing 2 buttons ain't difficult. But if there's a delay between pressing, your retribution into the Soul Sever, then Vincent's gonna have a chance if he just, hopefully throws his retribution like expecting it to happen. But then again, I think that when we really break it down, if we're thinking about the way the map should have been played, Bigatron Alpha did a really good job at actually extending their leads and mainly punishing Geek Fam if they fail their engage. The hard part about it was that a lot of these engages from Geek Fam were really successful as soon as they shut down Moreno. That's why his KD is 1-7 and 20. He's the assist guy. He's not really the MVP because he's slaying these fools. Yeah, we saw that earlier, I think, when he was quote-unquote caught out. On the bottom side, Beloyski pushed him out of his own diversion. Yep. But then the Avatar comes in, and you saw the massive yin-yang impact, the damage, and all that. But again, the fights were just so inconsistent. It's hard to really pick like the dominant team. Look at this, man. It's a whole roller coaster of a ride in the goal difference out over time graph here. Yeah, it was indeed like Bigatron Alpha. They were able to capitalize on a lead for quite a brief moment, and then they had to free-fall, deteriorate, and plummet down into Geek Fam. However, still they were able to bank on the Nathan late game, and also the diversion from the Lo Yi, who is again yet able to open up a space into the backline. I feel like if they really want to get a convincing performance, they gotta put more emphasis on the team fighting, right? With the games so reliant on team fights for both these teams, we've seen it in game number 1. They gotta, iron out the game plan, not just for the for the game, but for the actual team fight. Who's gonna engage? Who's gonna disengage? Who's in charge of doing what? Because I think we were talking about this in the middle of the game as well. All the frontliners are diving into the backline of Geek Fan, and Bigatron's backline were just like trying to struggle on their own to try to survive against the Joy. That's partially why Vincent was just doing so well. I think a lot of it just comes down to like, if you are going to commit to an engagement, you need to see full commitment from the whole team, right? Yes. You need to make these engagements really quick, really fast, because if you drag it out, it just gets harder and harder and harder every single time. I think coming into game number 2, a couple of adaptations I would hope, definitely Geek Fam taking blue side, of course. But I think for BTR, I'm interested to see how they play red side. I'm guessing that they're going to open up. If Jushin is available, definitely going to take it. But their flex pick is going to be really important. Yeah, what do you think about the draft stuff? About it in the KTVs, and one of the gaps that Bigatron Alpha does have now, the voice that is left by Kescue, is the fact that their drafts now aren't as solid as it used to be under Kescue. But now I feel like under Wura, it's always kind of like a hit and miss draft. A little bit, but I think this time he hit pretty well. I think he definitely pinched down on the correct targets. I like the fact that we're seeing Vincent on Joy. He got nothing left to play, man. He technically could have played Hayabusa, but it really doesn't matter at that point. They all kind of do the same thing. Yeah, they have the Lo Yi as well, knowing that there's going to be a massive team fight trio in this game. The Lo Yi does well with that. The diversion was actually important as well to actually end up the game. So I think the draft was really okay, but it seems like the players don't really know what is the idea, man. And if the idea is to get a good phone, I think we got something to recommend, really. Yo, Arashi, because Gideon is here, we have a welcome gift for him. Oh! Take that. That box right there, that's for you. Oh, Gideon. this? Oh! Wait, Yes, what? There is something new from the Samsung Galaxy S24 family lineup. That is, in your hands, this Galaxy S24 FE. For those of you, including Gideon, who is looking for a phone with flagship performance but a budget-friendly price, the Galaxy S24 FE is a perfect choice. Priced at only around 9 million IDR. But you don't need to think about the price, Gideon. It's free.
it's free for you to bring home back to Malaysia later. Its gaming performance is 2 times faster than the previous version. It's amazing, right? I don't know if you're messing with me right now. Are you serious? I can bring this back? Yeah. I'm gonna hold you accountable. I'm gonna hold you accountable. If one of the producers come up to me and say you can't bring that back, I'm like, but realize that I could. Well, who doesn't want to bring it home? Because the features are insane. What more are the features, Arashi? Well, first of all, it's the gaming performance itself basically is 2 times faster than previous versions, man. It's crazy. And it features the 120 hertz refresh rate that makes it really smooth. So, you know, we don't want to see that choppy FPS. We don't do that, man. And if you still want more, the Samsung Galaxy S24 FE is equipped with a 4700 mAh battery. So you can play games on it all day. And it's not just the capacity. The usage is also so efficient, dude. I've seen it myself. It's unreal. That's crazy. Honestly, isn't that like the size of a power bank already? Like, Yeah. like a portable power bank is about the same. It's about the same weight and as well as power capacity. And don't forget the Samsung Galaxy AI. Wow. Have you seen the tools we got? Right. You have the circle to search. You got the what's it called? The draw. The sketch. The stylus. Yeah, so basically you can sketch up something and it will look for something You in can draw something the internet. It's gonna insert it into your picture. Wow. AI, bro. We're in the future right now. Future. We are in the future, so what are you waiting for? Buy it now so you can flex your Samsung Galaxy S24 FE like Gideon is doing right now. It's starting only at 791,000 rupiahs per month with 0% installments and get total bonuses worth up to 2.8 million rupiah plus a free 2 times memory upgrade Free? to 256 gigabytes for free. So if you want to vlog your journey from Malaysia to Indonesia back home again, you're gonna need the memory. Oh, well, that's not bad. That's not bad. Honestly, I wonder how everybody else is going to be able to get their hands on these, man. It's hard. It's not. Very rare. It's Really rare. Oh, it feels good in your hand as well. It does. Earlier, Fits. it's weighty, man. You can feel it's premium. Yeah. And also, Gideon, if you own the Samsung Galaxy phone, Oh, there's more? look at where they're sitting. They're sitting in the VVIP zone in front of the players. They can literally hear the players breathe. It's called the Team Galaxy Zone Cam by Samsung Galaxy. Wait, what am I doing here then? Wait, Down you there. should have told me that this was happening. Then I could have been down there to report straight from the stage. This is insane. So you guys are telling me that the Samsung Galaxy is not only giving away phones, but at the same time getting seats for people who are traveling down to Bandung to watch the playoffs? Yeah, VIPs. And when you're up there, sitting in front of the VIPs, you're gonna get your hair smooth it out, of course, sort it out with Head and Shoulders lemon fresh gatot kacha. The lemon flavor, as Gordon likes to put it. Lemon flavor. Kevin is definitely in the building, though. CITB. He's a big fan of Head and Shoulders. He has seen the results firsthand. He's looking straight at me from the caster desk. That is a fact, ladies and gentlemen. Wow. Up to 100% wet dandruff wipeout and itchiness protection if you use the lemon fresh gatot kacha shampoo by Head and Shoulders. And of course, back to the game we go. It's gonna be again Bicatron Alpha against GeekFam and game number 2. As we take a look at the audience topic voting, they failed to take the lead in game number 1. How can Geek turn the tides in game number 2? So we're gonna roll out the answers, roll out the results as we take a look at the percentage of what they voted for. Number 1 was set up wars more effectively. Number 2, reduce overextension. And number 3, improve Shidera's positioning with 50% sighting onto the setup wars more effectively. What do you think about this? I think it makes sense because when GeekFam were able to actually get the advantage, get the fight that they want, right? When Voloisky can find the fight he's looking for, you can see that the whole team just does better. I think Gideon pointed this out on Moreno's stats earlier. So I think you can also say that with the last fight being a great evidence of it, when GeekFam are the ones engaging, Bicatron kind of spread apart, they're kind of caught off guard, kind of panicking. But when they're the ones
using the diversion, letting Key go for the engage, they can have a bit more of initiative. So I feel like if GeekFam can kind of take the initiative away, stop the engages of Bigatron, and instead make sure that they are always the ones making the first move, they've shown to have a really good track record in doing so. I don't know, because right now it feels like everybody is expecting these teams to play very tempo-like. And I feel like, especially for BTR, they're definitely more aggressive, but I don't see them as a control team. They know how to play with tempo when they're ahead, but when they're behind is when we see them kind of lack on that and play for late. GeekFam is more of the tempo to the late game side of things. We see it in all their games. That's why it's the 7 deaths, late game Maloyski, you know, war crime general himself making the moves. I think in this game, if they are going to be on that, blue side, I would imagine that they're probably going to get an early pick for Vincent, and then maybe, just maybe, sneak away with a Jushin. But that's assuming that BTR don't care about it. Yeah. But that probably won't happen. In terms of priority picks, Suyo, Jushin are looking so very good. They do need to get Vincent a prio pick, maybe the Alpha, again the Suyo like you mentioned. But after his performance with the Joy, do you think he still needs those prio picks? No, I think you're putting too much emphasis on it when you don't need to. I think that Vincent could have been fine if he was playing Hayabusa. It really didn't matter what he played at that point because he was a non-factor in the eyes of BTR. They just avoided him. Yeah, and we will go back to the drafting phase presented by the official tournament smartphone Samsung Galaxy S24 FE. And now we take a look at the bans, Fanny, 1-1, and Mathilda. Again, this time Bigatron Alpha, they deny the Suyo pick in the hands of Vincent. No Suyo for GeekFam. Doesn't mean that it's actually gonna, guarantee a great jump in performance though. There's still more stuff to the 1-1 and the Fanny, of course, and the Matilda. So that's the More like again that. they want to get a More all-in like type that. of engage. You don't really want to allow Bigatron to go back and forth. Usually Bigatron are really good at doing so. And you can see that they themselves are banning away all these all-in type heroes. Actually, is the Sushin. ကဲ game 2လေးပြန်စပါပြီ Leaves available. Why is Bigatron so confident in letting the Zushin go? big brain ပလိုက် I have to say, it feels like GeekFam has Passion a ကမိုက်တယ်လား mind around this Jushin, 'cause they're flat also over တွေပိတ်လိုက်ပြီးရတော်တော်ကြည့်ပါရင်လည်းဒါတော့ key တကူပေါ့နော် Much of which we saw, I mean, အမင်းဆိုင်အလုံးလုံးတဲ့လူကချမ်းသာပြီးရ only assuming that GeekFam မနေ့က live ထဲတဲ့အရာကို live view ကြီးတယ်အဲ့ဒါဘာလို့အဲ့လောက်တောင်နောက်ကျရလဲတနေကုန် live ထားတဲ့ကိစ္စကြီးမှာနော် That seems to be မကြည့်ကိုကလည်း does quite often. ခုနမေးတဲ့တယောက်တွေ့လိုက်တယ်တွန်ကအမဲသားစားရင်ကန်နေတယ်လို့လူကြီးတွေကပြောတာဟုတ်လားတဲ့နေနဲ့မစားနဲ့ကိုရီးယားတော့ကြိတ်တယ်သိရမလားစိတ်ပါပဲเนาะအဲ့လိုကန်နေဂျိုးဆိုရင်သမင်းဆိုင်တွေအရင်ပြုတ်ကုန်မှာပေါ့ဒါအပြင်မှာယူရိုပမှာအဲ့ဒါပဲစားတဲ့လူတွေကုန်ဟုတ်တယ်မစားနဲ့အမဲသားစားရင်ကန်နေတယ်အထူးသဖြင့်ကိုရီးယားအမဲသားတို့သိရမလား import အမဲသားတို့အဲ့ဒါတွေမစားမိစေနဲ့ကန်နေမကောက်ဘူးပတ်စံအိတ်ပါနှိမ့်သွားမှာဘာဘကန်တော့မလောက်ရသေးဘူးဘာဘကန်တော့မစမ်းကြည့်ရသေးဘူးကိုရီးယားဝယ်လာတာဘာကြီးပါထားမဖမ်းပြီးတော့ရိုင်းမတောက်နေရတောက်နေ3မျိုးလောက်ဝယ်လိုက်အဲ့မှာနာမည်ဘာ flavor လဲဆိုတော့မမှန်းမိတော့ဘူးကဲ Geek နဲ့ BTR နဲ့မှာ Game 2 drop pick လေးလာနေပါပြီဒါZushin စုယိုတော့ ban လိုက်ပြီစုယိုကမ ban ရင်လည်းအာယုံကစောင်းရမ်းနောက်တဲ့ထဲမှာပါတယ် BTR ကတော့မင်းတို့ကငါတို့စုယိုပေးကြရင်ကြိုင်မယ်ငါတို့ကတော့မင်းတို့ပေးမကြရင်ဘူးလေ sorry ပဲတဲ့အခုနေမှာ Vincent အတွက်ကိုသူတို့ကလည်းhigh loss ယူပြန်ပြီ ဟုတ်ဘူးရှာကာရဲ့အပေါ်မှာ comment ရှိတယ် Evo ထွက်လက်သမားတွေပြိုင်ဆိုင်နေနှစ်တဲ့ Evo ထွက်ဆိုရင် Vadora ရှိမယ်ဒီဘက်မှာကEvo မထွက်ဘူးလေ BTR မှာတယောက်ပဲချိန်တာဟုတ်look တယောက်ပဲချိန်တာဟုတ်တရုတ်မှဆွေးနေကိုငါတို့မြန်မာကြည့်နေရတယ်အဲ့ကြောင့် China top 3ချိန်မြန်မာကျန်တိုင်နေဟဲမပြောနားမလဲဘူး
ပတ်စံနေမှာတေးကြတယ်အခုလေးနေထမင်းစားပြီးရလေအခုလေးနေလိုက်တန်းမှာထိုင်စားလို့ပြီးအပြီးမှဒီဘက်တပွဲလာအဲ့လိုဖြစ်သွားတာလေအမေသားမစားကြပါနဲ့အမေသားမစားကြပါနဲ့အထူးသဖြင့်ကိုရီးယားအမေသားတို့ပြီးရင်ဝါကူအမေသားတို့အဲ့ဒါတွေမစားကြပါနဲ့ကန်နိုင်မနိုင်တော့မသိဘူးပတ်စံအိမ်နိုင်သွားမှာတော့တေးကြပါတယ်ရှုံးထွက်ဟုတ်တယ်ဒီကရှုံးထွက်ဖြစ်သွားပြီရှုံးထွက်နိုင်တဲ့အသင်းကအပါ bracket ကရှုံးပြီးတော့ဆင်းလာတဲ့ BT liquid နဲ့ R2 မှာရှုံးတဲ့အသင်းကဒီမှာနိုင်တဲ့အသင်းနဲ့ပြန်ဆော့ရပါမယ်ကဲ Iman ကတော့ how to play Moscow တဲ့တိုင်းတဲ့ပြန်ယူသွားပြီနတန်ဘန်ထားပြီးတော့ဟိုဘက်က Moscow ကြီးမှာသွားတယ်ဆိုတော့လေ a little လေးတော့ကြေကွယ်ဒါပေမဲ့သူတို့ရဲ့နေအောင်သူတို့ B3 ကျန်သေးရဲ့လေသူတို့ရဲ့လောဆယ်လက်ရှိမှာအရန်ကို hot pick ဖြစ်နေတဲ့ B3 တော့ကျန်နေပါသေးတယ်ဒါပေမဲ့ clean ပဲယူသွားတယ် okay 8 clean ဆိုတော့ high loss roaming လားမနေ့ကပြိုင်တဲ့ BTR နဲ့ R2 ပွဲကိုပြောတာပါတဲ့ဟင်ဘယ်ဟာကြီးလဲအော်ဟုတ်တယ်ဒီနေ့ပွဲတော့မဟုတ်ဘူးဟုတ်တယ်မှန်တယ်ဟဲ့ comment ပဲရောက်သွားကဲခုဆိုရင်တော့ BTR Vs Geek fan တို့ရဲ့ best of 5 game number 2လေးလာပါပြီရှင်BR တိုက်ပြီးဈေးကောင်းရကျွန်တော်တို့က BR တောက်ပြီးတော့ဘာလို့ဈေးကောင်းမရလဲဟဲရှမ်း BR အမဲသားလေးတော့စားလို့မစားဘူးကောင်းလားကောင်းပါso ခုနေမှာဆိုရင်တော့ဒါကြီးလာကြီးကြုံရင်ကြုံသူလိုလေးဝတ်တယ်ကြိုက်လို့ blind high loss roaming ကတော့အဲ့လောက်ထိတော့အရင်ကြီးတော့ကြိုက်တဲ့ထဲမှာတော့မပါဘူး duration over ချထားရဆိုduration over ချတာဒီနှစ်သိန်းပွဲမှာတော့ချဖြစ်တဲ့ထဲမှာပါတယ် duration over geek or BTR က duration over ဘယ်နှမိနစ်ကနေဘယ်နှမိနစ်ကိုပြောရလဲ Snapdragon ပွဲ cast မှာလားတဲ့ကြည့်လိုက်အောင်မယ်ခုလောလောဆယ်တော့ဘာမှလာမပြောသေးဘူးဆိုတော့မသိဘူး advanced server တဲ့အရန် Lucas ကနောက်ထွက်မဲ့ hero အသစ်မှလားကဲငွေမှာဆိုတော့မလေးအပွိုင်းတန်းကြသွားပြီစူပါကန်ထွက်လာပြီဆိုတာနဲ့အဲ့မှာဘာဖြစ်လို့များသူကတော့ပြဿနာမရှိပါဘူးရှေ့ကိုနည်းနည်းတိုးတာမှန်တယ်ဒါပေမဲ့ဘေးနားနေဖြတ်လာမဲ့စူပါကန်ဖြတ်လျှောက်လုပ်သွားလိမ့်မယ်လို့သူလည်းဘယ်ထင်ပါမလဲပေါ့နော်အဲ့တော့ဒီနေရာမှာဆိုရင်တော့ဖြင့် blind key ကိုလှမ်းပြီးတော့ stand ပေးထားတယ် Vincent ကတော့အဆင်မပြေတော့ဘူးစူပါကန်ဂျာရောအတင်းဝင်လာမှာဆိုရင်တော့ဖြင့် Vincent down လို့သွားခဲ့ပြီး blind ပါထပ်ပြီးတော့ down ဖျားအခြေအနေကစလာကလေးကနှစ်သိန်းလုံးက game 1တော့ထုံးစံအတိုင်းပဲဗယံပဒါလေးကတော့စပြီးတော့လုံနေပါပြီအထူးသဖြင့်တော့ Geek ကအရင်ဆုံးဗယံပဒါစလုပ်တယ် BTR ဘက်ကခုနေမှာဆိုတော့ဖြင့် Network 1K အစွန်ထွက်အသာစီးရထားပြီးတော့ Team K03 နဲ့ဦးဆောင်လို့နေအပေါ်မှာကျန်တဲ့လိမ့်တွေကရင်းနစ်နေလို့အပေါ်လမ်းအဆင်ပြေလားလို့ချက်စစ်ကြည့်ရအောင်ပေါ့နော် restrain လား sustain over ပြီးရအော်16မိနစ်နဲ့အထက်ဆိုရင်သူတို့ကအဲ့လိုဟို over လို့ပြောတာ duration over အော် okay ဖြစ်နိုင်ပါတယ်BTR နဲ့ game မှာတော့ duration over လောက်တည်းကြီးပဲသွားဖို့များရာခိုင်နှုန်းများတယ်အကုန်လုံးတော့မဟုတ်ဘူးပေါ့လေဒါပေမဲ့ over ဖို့အတွက် chance ကပိုများတယ်လို့တော့ထင်တယ် restrain တော့မယူချင်ဘူးငါတော့ဒီတိုင်းလေးပဲမယူရင်ရလားငါဒီတိုင်းပြရအဆင်ပြေလား okay လားဆိုပြောပဲသွားမှာနည်းနည်းတော့ပွဲက a little bit တော့ပြင်းစရာတော့ကောင်းသွားသလိုပဲဘာဖြစ်လို့လဲတော့မသိဘူးရှေ့ရက်ကနေတော့မတူဘူးဒီနေ့ BTR နဲ့ Geek ပွဲကနည်းနည်းလေးတော့ပြင်းစရာကောင်းတယ်ခဏနဲ့ငါမနေ့ကဆော့လိုက်တာချက်တောင်ကြီးကဟိုဘက်ကြာသွားတယ်ဒီပြက်တယ်ဆိုခုနေမှာ blind ဖန်ခံရရှောမှာနော်ဘာဖြစ်လို့များအရန် high loss ကိုတအားကြိုက်တာလည်းမသိ Geek ကလေ
Giga high loss တအားကြိုက်တော့နော် look အခုနေမှာဝင်ရောက်မှွေတော့တယ်3ယောက်ကြားတွေကထွက်သွားမယ်ဟေးဆိုရင်နော်နင်တို့ငိုစမ်းမဲ့ super look ကိုတော့ပြန်လဲတတ်ထားရင်းနဲ့အခုနေမှာဆိုရင်တော့ပြင် give fan 10k တော့ပြန်ပြီးတော့ဥကွဲသွားခဲ့ပြီ Khadira lane ကိုတက်ရောက်တော့တက်သွားမှတော့သေပြီပေါ့လို့ဟိုဘက်မှာ ESP lane ကိုထိုင်ပြီးဖြတ်နေတဲ့အချိန်မှာဒီမှာအော် high loss ကအဲ့ဒါပဲ high loss ရဲ့အားနည်းချက်ကအဲ့ဒါပဲline လေးနဲ့ချက်သေးတကယ်ကြီးလားမှန်မယ်လေ so ခုနေရတော့ trade တူရလို့တော့မရှိထားသေးပါဘူးခုနေမှာဘယ်လိုပြောရမလဲ Gibak က BTR ရဲ့ကွက်ကြကြတွေဂျိုင်းမှာတော်တော်လေးဒုက္ခတွေများနေရယ်ဆိုတော့ဟို blind အနေနဲ့ကတော့အခု key ကိုတော့ရသလောက်ပြန်ပြီးဖြတ်ဖို့တော့စူးစမ်းနေရယ် Khadira မိသားမှာတယောက်ပြီးတယောက်ကင်ပေါက်တာအဲ့ကတော့ကချာကြီးကမာတယ်ကြည်စမ်း share မှာ plan နဲ့မာတာဒါပေမဲ့ Khadira team ကတကောင်တော့ပြန်ပြီးရသွားပြီး look အနေနဲ့အပွိုင်းစီကိုပြေးပြီးတော့ကတ်တယ်အပွိုင်းထပ်ပြီးတော့ကင်ပေါက်တယ် Khadira ရဲ့ဘေးထဲမှာ email ကြီးလာပြီးသိပြီးနောက်ဆက်တစ်ချက်ဆိုရှောမှာနော်ရှောမှာဒါပေမဲ့လည်း email ကိုလည်းတော်တော်ကြီးကိုကြုံထွက်သွားရင်းနဲ့ team ကပြန်လဲပြီးပေးစားလိုက်ရပြီးမအေးဘေးကအဲ့နားမှာ recall ကိုမြမလိုထောက်နေရတယ်ဟေးအဲ့ဒါမျိုးတော့သိဟုတ်ကဲ့ပါ Morino လည်းသိsuper car လား Vincent လည်းသိတသိန်းလုံးသိတကွင်းလုံးမှောက်K over ရတော့ share ပဲเนาะ K over တွေကတော့ over ဖို့အတွက်အရန်ကိုများတယ် super cat first starter no this is second starter ကိုလည်း BTR ပဲထပ်ပြီးရသွားခဲ့ပါတယ်ဒါပေမဲ့ team K က48တဲ့ဒါအပေါ်လန်ဒီနောက်မှာ Eman တစ်ချက်ချိန်နေကြည့်ရယ် Vadora နဲ့ Vincent ရှိရယ် lane ကတော့ switch သွားပြီးတရွေ့အပေါ်လန်မကောက်အောက်လန်ချောင်းပေါ့နော် Khadira အပေါ်လန်မကောက်အောက်လန်ချောင်းဆိုပြီးတော့အောက်ကိုလွတ်လိုက်တယ် Blind ကိုတော့ဘေးနားမှာကတ်တိုးလေးပဲ backup သူဒါ vision ထောက်ပေးထားတာတွေတော့မြင်ရမယ် Vincent နဲ့ Aboy ဘုံမလေးမှာပြန်ပြီးတော့တွဲထားရင်းနဲ့ blind အနေနဲ့ရှေ့ကနေရတဲ့လောက် super can ကိုဟန်တာပေးထားပြီးတော့မှအစင်မပြေဘူးဆိုရင်တော့ပြေးပေါ့နော်လန်ခင်းပြီးတော့ပြေးရှေ့ကနေပြီးတော့အမဲငါ့ကိုပစ်စမ်းဆိုပြီးတော့ရေပကြီးပြန်ပြီးတော့ကော့ပေးလိုက်တယ်ဒါပေမဲ့လည်းအဲ့လောက်ထိအစင်မပြေခီးဂျိုင်းမှာခုံပြီးတော့ဝင်လာတယ်ဒါ blind အနေနဲ့တောင်ဆွဲခံထားရတယ်အပွိုင်းကလည်း back line ထဲမှာ super look ရဲ့လက်ချက်နဲ့ပြန်ပြီးတော့ကြထားအပြီးမှာ Vincent ကိုယ်တိုင်နဲ့ပြန်ပြီး fall back နေရပြီ recall တွေလားဟာဖြောင်းနဲ့အိမ်နာမှာအသေးပြောက်ကပပဆက်များတာပါဟေးเนาะ safe play ဆိုတာ SP ဆိုတာဘာမှမသိရဲ့နှစ်သိန်းနဲ့ငါတို့လာတိုးနေရပဲ Khadira ကတော့အောက်လမ်းမှာလည်းမသားရအပေါ်လမ်းပြန်ရောက်ပါတယ် Eman လိုက်လာလို့တဲ့စိတ်ဆင်းရဲနေပြီ Eman နဲ့ Khadira နဲ့ကြားထဲမှာအခုနေမှာ Khadira Eman ကရထားတဲ့ team ကြီးထဲမှာ7 assist ရှိပါတယ်လုံးဝသူကကေးတော့မရထားသေးဘူး Khadira ကတော့နှစ်ခါမှောက်ပြီးတော့တစ်ခါတတ်တယ်120 124နဲ့ပဲသွားနေရယ် Blind က4ခါမှောက်ထားတယ် Vincent နှစ်ခါမှောက်ထားတယ်တစ်ဖက်ချမ်းမှာဆိုရင် Super Can and that နော်ဟိုဘက်က Jungle ကြီးက and that level 11 Vincent level 9ပဲရှိပါသေးတယ်6မိနစ်မှာစပြီးတော့ level 2ဆင့်ဟနေပြီမဟုတ်တာမင်းတို့ကမဟုတ်တော့ဘူးကျေးဇူးတင်ပါတယ်မေဇွန် so အခုဘာဖြစ်အောင်မလဲနော် super look ကတော့ရှင်မ blind skill တော့စွာတယ်ဆိုတော့ blind နည်းနည်းစိတ်ဆိုးသွားတယ် ray ပါခင်းပြီးတော့ဗာလိုက်ကြိတ်ဖို့ကြံတာအဲ့မှာလေရှေ့ကတကောင်ငန်းလိုက်ရင်နောက်ကနေဝင်လာတဲ့ကောင်တွေကိုသွားပြီးတော့မေ့ထားလို့တော့မရဘူး Vadora ပြန်လောက်ခံနေရပြီ look ရဲ့ damage တွေအတော်လေးနားဒီတော့မှ manipulation Eman မှာပြေးလာတယ် super can လည်း back line ကနေဝင်နှိုက်တယ်ဒီနောက်မှာဆို super can တကောင်တော့ပြန်ပြီးတော့ရလိုက်တယ်မိဘုံပြူးလိုက်သည်မသိပေါ့နော်ဒါ Khadira ကြီးကျသွားတယ်Khadira ကြီးကြာသွားတယ်ဂိရဲ့ဒီနေ့ team form ကလေအရန်ပြတ်နေရလို့မထင်ဘူးလားဟိုဒီနှစ်သိန်းလုံးကပဲတခုလွဲနေခဲ့ရလားကေးတွေကတော့လုံးဝပဆက်နဲ့တွေ့ရနေရဆိုင်လုံးတော့လုံးနေတာဒါပေမဲ့ technique မရှိသလိုခံစားနေရတယ်BTR ဘက်ကသူတို့ကလည်း technique ခင်းကျင်နေဆိုမဲ့ Geek ကအဲ့လိုမျိုးအတင်းခေါင်းတွေဝင်လာတဲ့ဟာမျိုးကိုကြောက်လေသူတို့လည်းကတိုင်းကရမ်းပဲပြန်ဆိုင်ရတော့လေကမင်းလည်းတိမ်ငါလည်းတိမ်လာတခွင်းလုံးတိမ်ကြတာပေါ့ဆိုပြီးတော့သူတို့လည်းအဲ့လိုပဲဆိုင်နေရတယ်ပေါ့နော် Clay Khadira Clean က level 8 damage output အများဆုံးလောလောဆယ်မှာ Morino ကနေထိတ်ဆုံးကနေဦးဆောင်ထားပါတယ်4000တောင်ထွက်ထားတယ်
ပွဲချိန်9မိနစ်မှာ4000ဆိုတာနဲတဲ့ပမာဏတော့မဟုတ်ဘူး။ Eman ကလည်းအနောက်ကနေလိုက်တယ်။ရှိတာ top 4 damage အပေါ်အများဆုံး top 4မှာက BTR လူတွေကြီးပဲဖြစ်နေတယ်။ Vincent ထက် short တော့မယ်။ပြောရဆိုမယ်တကယ်ကြီး short သွားပြီ။ခေါင်းနေမာလိုက်တာအကျော်တွေလည်းတင်းလိုက်တာအကျော်ခီးတကောင်တော့ပြန်ရမယ်။ Super Look ကတော့ appoint နဲ့ career နောက်အတင်းပြေးတိုးပြီးတော့ကတ်လာတယ်အနောက်မှာလည်း Morino Eman Super Can အများကြီးပါနေခဲ့တာဖြစ်တဲ့အတွက် Geek ကတော့ high ground ပေါ်ပြန်ပြီးပြေးတက်သွားပြီ10မိနစ် high ground ပေါ်တော့ပြန်ပြေးနေရတယ် tower တွေကတော့ BTR ဘက်မှာအခုနေမှာ4တိုင်ရထားပြီး Geek ကတော့ tower လုံးဝမရထားသေးပါဘူး Tata 0 tower 0 10k ကတော့အခုနေမှာ6 versus 16ဖြစ်ပါတယ်are you see me တောင်ပေါ်ကမောင်လေးနွားပေါက်လေးကိုလိုက်ရှာလိုက်ပါစားပြီစားပါနဲ့ lot ထွက်ပါတော့မယ်အခုထွက်မဲ့ lot ကဒါက first lot နာမှာနှစ်သိန်းလုံးကဒီ no gap ကအဲ့လောက်ရှိနေရအောင်မှ geek ကလေတခုခုတော့လွဲနေပြီသိလားအတင်းခေါင်းတိုးပြီးတော့ဆိုင်မို့အတွက်ကိုလေစူးစမ်းနေတော့မယ်နည်းနည်းတော့ကွာတာလည်းမဟုတ်ဘူး 7k လောက်ကြာတော့လေနည်းနည်းလေးတော့ကိုရှင်တက်တင်တယ်ဗောနော်တော်သေးရသွားတော့မတိုးတော့ဘူးအခုမှကြီးလိုက်မိပုံရတယ်ဟဲ့တော့တော်ကွာနေရဟာတဖန်အောင်နဲ့ strategy change လိုက်ပြီအဲ့ဒီ high loss ကိုမကြိုက်ပါဘူးရှင်မကြိုက်ပါဘူး high loss roaming နဲ့ဒီပွဲကလည်း gate show မို့အတွက်အရာခိုင်နှုန်းတော်တော်များပါတယ်အေးတာပဲလေ3-0နဲ့ပြတ်ရင်လဲစောစီးနားတာဗောဟုတ်တယ်မလားသွေးဆုံးမှလိုက်မကောက်ဘူးလား YouTube မှာ line ကောင်းကြလား Wait a minute ငါဖုံးကွယ်ထားတဲ့အရာတွေဟိုဘက်မှာပေါ်နေရယ် So ခုနေမှာ bottle lane second tower ကျိုးသွားပြီဒီဘက်မှာ Vadora ဘာ performance မှာ Daisy မှာမထွက်တဲ့ high loss game 1တော့ကလည်းပဆက်ဘသူကိုင်ပုတ်ကိုပုတ်နေတဲ့ high loss ကိုထပ်ပြီးတော့မရမကတုံးတယ်ကြည့်အောင်ဘလွိုင်းသိထား6ခါတယ်ဘလွိုင်းလိုကောင်မျိုးကဒီဟာထပ်ပို့ပြီးတော့အများကြီးပိုကောင်းတဲ့ hero တစ်ကောင်ကိုကင်တဲ့တယ်လို့တော့ထင်တာပဲဒီ hero အစားလေး Valorant ကင်လိုက်အောင်ငါတော်သေးသလိုပဲကြိတ်ခံခက်ဒီရာလဲမှောက်တယ်ဟေး၄ကောက်တောင်မှောက်တာဟာဂီဂါကောင်တွေဒီနေ့ဘလိုတွေများဖြစ်နေရလဲမသိဘူးပဆက်တွေမှောက်တာ BTR လည်းအတင်းခေါင်းတိုးတယ်ဒါပေမဲ့ BTR ဘက်မှာက Morino ပြန်ပြီးတော့ထိန်းနေတဲ့တပောက်ကရှိသေးတယ်ဒီပွဲက Morino MVP ပဲထပ်ပြီးတော့ဖြစ်ဖို့များပါတယ်အကယ်၍နိုင်သွားမယ်ဆိုရင်ပေါ့လေ high ground defenses တော်တော်ယိုယွင်းနေတဲ့ဂျားထဲမှာ high ground defenses တော့တိတ်အဆင်မပြေတော့ဘူး bottom lane mega tower ထပ်ပြီးတော့ကျိုးမယ်ပွဲချိန်16မိနစ်တောင်မရောက်တော့ဘူးနဲ့တူတယ်ဟေး16မိနစ်တောင်ရောက်ပါတော့မလားအခု7မိနစ်တော့ရှိလာပြီduration over သမားတွေအခုနေမှာတော်တော်လေးတော့ရင်ခုန်နေလောက်ပါပြီပေါ့နော် BTR ဘက်မှာခါလိကိုင်9ခါနိုင်တစ်ခါပဲရှုံးထားတယ် win rate က83ထိရှိတာပါတဲ့ combo hero statistics မှာသူတို့သုံးတဲ့ combo ကအဲ့ဒီ Gadokacha နဲ့ခါလိနဲ့ကိုအဲ့လို combo တွဲပြီးတော့သုံးတယ်ပေါ့နော်နောက်တစ်ကတော့နောက်ထပ် 10k ကျော်ထိကိုဆက်ပြီးတော့ဖြတ်ခံအောင်ပါပဲဂီးအနေနဲ့ဒါကိုနည်းနည်းလေးအတိတရားဝင်ပြီးတော့ high ground defenses ကိုတေချာလေးဆော့ဖို့ကတော့လိုအပ်နေပြီဘလို့ပြောဖြစ်လို့ဂီးလိုအသိမျိုးကဒီနေ့လိုမျိုးနေကြမှာအရန်နေဘယ်လိုပြောရမလဲ composition တွေအရန်ပြတ်နေရလဲဆိုတာစဉ်းစားလို့မရဘူးတကယ်မိုတီအပေးလိုမျိုးပြိုင်နေကြလားတဲ့ဂီကတော့အေးပေါ့အော်နစ်ကိုရိုက်တာနဲ့တန်တယ်လို့ပြောပါအစောကြီးကဂီနဲ့အော်နစ်မှာလည်းဂီနိုင်မယ်လို့တွေးထားပြီးသားအပြတ်တန်းနဲ့တော့မဟုတ်အဲ့လိုခုနကပြောသလိုတင်မလားနာတဖျားနဲ့နိုင်သွားမင်းလှိမ့်မယ်လို့တွေးထားပြီးသားဘာပြောကြည့်လို့အရန်ကောင်းခဲ့ပါတယ်ဒါပေမဲ့ဒီနေ့ဂီရဲ့ performance ကိုတော့တော်တော်လေးတော့သဘောမကျမိတဲ့အထက်မှာတော့ပါတယ် BTR နဲ့မို့လို့မြန်လားဟာလားBTR လည်းဒီနေ့မှာတအားကြီးကောင်းနေရလားဆိုတော့အဲ့လိုမျိုးလည်းမဟုတ်ပြန်ဘူး 10k က8 versus 18ဆိုပေမဲ့အခုနေကလော်နာပတယ်လေးကိုဘယ်နာလေးခလှသွားမလဲတစ်ချက်တော့စောင့်ကြည့်ကြပါဗောလေဂီအနေနဲ့အနှဲငယ်လေးလာပြီးတော့ဟန်တာတယ်တကယ်တော့သူတို့လော့လူလို့မရဘူး
Hero game 5v5 battle လဲဆိုင်လို့မရဘူးနည်းနည်းရသလောက်အချိန်ဆွဲမယ်ပေါ့နော်ဒီနားမှာဟေးဟာလာလုပ်ကြည့်ဖျားပွဲစီလော့တက်တဲ့ပွဲစီဆိုပြီးတော့လေဘလိုင်းကတော့ခက်တီတီပဲ Ray King ပြီးတော့ရှေ့ကနေပြီးတော့ပတ်ပြီးတော့ဝင်သွားပြီဟေးမင်းတို့ကဆိုင်လို့မရသေးဘူးလေစကန်လော့လေဘလိုင်းရှော့ပြီးခီးပြေးပြီးတော့ဝင်လာတဲ့ခတီရာစီကိုပြေးပြီးတော့ကတ်တယ်ဒီနောက်မှာဆိုတော့ခတီရာ damage ကအခုနေမှာခီးတကောင်တော့မရသေးဘူး winner crown မှာခဲလိုက်တော့သေရောအဲ့နှစ်ကောင်လုံးကြာတော့မယ်အဲ့နှစ်ကောင်လုံးကြာတော့မယ်အပွိုင်းကပဲ sacrifice လုပ်သွားခဲ့ပါတယ်အဲ့မှာ triple k ဟာငါတော်လိုက်တာအဲ့နှစ်ကောင်လုံးကြားရဲမဘယ်လိုပြောတာငါတော်လိုက်တာဟဲ့တော်လိုက်တာကဲပွဲရတော့14မိနစ်နဲ့ဒီတပွဲရတော့ပြီးပါပြီရှင်ပြီးပါပြီကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်အော်အေးနေအောင်နဲ့အခုမှပွဲအစောကြီးရှိသေးတာလေမြန်ပြန်ထွက်လာမယ်လေဒါပေမဲ့မရဘူးเนาะဟာဘာလုပ်တာလဲ cream machine မဲ့နဲ့ဒီဘက်မှာ super can ကိုပြေးတတ်ပါတယ်တဲ့ဟာဂိကဘာတွေလုပ်နေရလဲအတော်စုပ်ပဲ့တဲ့ဒီတပွဲပါเนาะဂိကမစောကျင်တော့ဘူးနဲ့တူတယ် Like every aggressive movement that they made, it was the result of a tilt. They're just lost. They truly were. I don't know why they pulled the trigger so early in the early game, I feel, you know, because they have the Clint to fall back on. If they don't have to... ဘလွိုင်းလဲစိတ်ကောက်နေကြနေတွေ့တယောက်နဲ့တယောက်မျက်နှာဘေးကြည့်ရတာ No gay no job စိတ်ဝင်စားတယ်ကလင်းလိတ်ဂိမ်းလာရဲ့တော်လိတ်တောင်မရောက်ဘူးကလင်းလိတ်ဂိမ်းတော်ဆိုးပါရဲ့အင်ကြီးချိုးလိုက်ပါတော့လားတဲ့ဟာအင်ချိုးလိုက်တော့ငါလုံးနှလုံးဖောက်ပြီးတော့ငါကတ်ရမှာလားမစားနဲ့နော်စားနေတာစားချမင်းမစားအောင်တော့မစားနဲ့ပွဲကြံသေးလားအများကြီးကြံသေးတယ်ဒါ best of 5ဆိုတော့နောက်ထပ်တစ်ပွဲ BTR ထပ်နိုင်သွားရင်ကီးရဘိုက်မယ်ကမ်ဘတ်ပြန်သွားနိုင်တော့တစ်မျိုးပေါ့လေပြီးရင်ညနေ9နာရီခွဲမှာထပ်လာမှာအာကျူနဲ့ liquid နဲ့အဲ့ပွဲတော့တကယ်မိုက်မှာတေးကြတယ်ဂိမ်းထဲမှာပျော်ပွဲသားထပ်တာအပြင်မှာပေးမသွားလို့လေ good ထိုးမှာ product promote လုပ်တာမဟုတ်ရဲ့တောင်ကြီးရဆိုလည်းလိမ့်မယ်တောင်ကြီး online shop တွေမှာမှာကြည့်အော်သူမြန်ရလားလို့ plus site ကိုလူရင်ရသွားတဲ့သူမကျင်တတ်ကြတာဘာကြီးတော့အဲ့နားမလဲဟော plus site full dominance BTR raises to match what did they say မတွေ့လိုက်ဘူးအင်္ဂိုင်လာပြီအေးမောအောင် What happened? Moreno happened. This guy is insanely good in the Eve, and I could say that was almost a one-man show. Well, I wouldn't go that far. Yeah, I wouldn't Hang go on that a far. second. Maybe I'm a Moreno glazer. Moreno glazer. Look, I think that Moreno is a great player, but I also think that his team just made it so easy for him. It's one of those, like, whenever you're playing Beatrix and you have a troll on your side, you guarantee you're going to find those kills. Or Franco. Same concept, except Moreno is the one getting all of that gold. And, you know, shout out to the coaching staff as well for getting a draft like that. We saw it earlier and immediately it was like, man, it's so simple and it really revolves around team fights. Oh man, it looks really tough for Geek Fam, and it was really tough for Geek Fam. So the players executed it really well. I think a lot of the issues we saw in game number 1 also were was kind of reduced, improved on as well. And of course, Moreno, like you said, it's not fair to Moreno without highlighting his presence in this game, dude. It's just so good. Yeah, just look at how much value he's getting out of the RWMs every single time. Connects on as many people as possible, the maximum amount of people in his range. And still, yeah, I would have thought that this game might have dragged out just a little bit longer, but unfortunately, a lot of coin flips were actually on the losing side of Geek Fam. There were very clear 50-50 fights in the early game, but it just didn't go their favor. Especially when the game goes to the mid game, the late game with the lords in the picture. Yeah. Because coin flips become more and more, I don't know. It's not as much of a coin flip. There's just higher stakes. It's a loaded die at that point. It's when you have that much gold,
it's just impossible to make that many mistakes. And I'm going to assume, Yeah. it's Moreno. Wow, who would have Moreno. thought? Game 100K! by the Samsung Galaxy S24 FE. It is Moreno 7-1-14. Lightning trudging of the eve for the next. အိမ်ငိုက်ညာစားပြီးတောက်ပြီးကြတော့လေနေမကောင်းတာမဟုတ်ပါဘူးနေကောင်းပါတယ်နေကောင်းပါတယ်ပွဲကအဲ့လောက်ထိမကောင်းတဲ့ခါကျတော့နည်းနည်းကြည့်ရတာကွာစိတ်ဝင်စားမှုတွေရော့ကြဘာလို့ပဲစားရလို့စိတ်ကောက်နေကြတာလားမသိပါဘူးဒါမှမဟုတ်ရင် plus side plus side လေး motivation ပေးတာများသွားတယ်လေတလားစမ်းသီးပဲဟဲ့Something be hey, something be. Up here. No job, y'all. Maintain it. Young saying like I just strange are free on your family. Okay. Sao coi nó như bây giờ mà bỏ sao coi như mà bỏ xí cứ lo rồi YouTube mà nối cho của đã xây quần giá này cho bà bị nó sáng gì à nối cho của ô bỏ đã bỏ sao biết tao bị bói à lại biết gì à cáo nhiều anh ngay là vô anh ngay là vô tôi đâu số để bơi bà hè playoff mà ở lâu số để bơi đã khá mà miền mù you know miền mù vậy à mày từ lâu số mà số rồi mà mi rồi có là từ lâu số à quên rồi bao bia này game 2 ပြီးသွားပါပြီ game 3 လာပါမယ် game 2 up game 3你မကောင်းတာညာစီရလားလိုက်တောင်လာမကြည့်ရကြပေါ့ဟင်မညဘာပြောမိလို့လဲတို့ဘာမှမပြောဘူးလေတို့ဘာမြန်ညာရဲမညာဘူးလေပြောလိုက်မိလို့တော့တို့ဘာမှမပြောလိုက်ဘူးနော်အေးမရှိရဲ့ MPL indoor စားမပါရဲ့ဟင်းလို့ပဲဘာပဲပြောအေးဖန်နေအားငယ်စရာမလိုဘူးအေးဖန်နေလုံးဝအားငယ်စရာမလိုပါဘူးဘာဖြစ်လို့လဲဆိုတော့တေချာကြီးနော်အော်ဒါကြီးကိုတဲ့အတူတူထွက်သွားတာကအဲ့တရက်ထဲမှာထွက်သွားတာအော်နစ်ကထွက်သွားတာအဲ့ဒီအတွက်ကိုလက်ရှိချန်ပီယံအောင်ထွက်ထားသေးရပဲငါတို့အေးလဲဘာဖြစ်လဲဆိုပြီးတော့ခေါင်းမော့နေလို့ရတယ်โอเคအရင်နေ့ကနဲ့တူတယ်ဘယ်မကောင်းလို့မဟုတ်ပါဘူးတဲ့ငေါ့နေတော့မငေါ့ပါဘူးဘယ်မှာငေါ့လို့တော့ဘာမှလည်းမပြောမိဘူး Bruno Mars နဲ့တချင်းလောက်ထားနည်းနည်းပါးမပြောပြငါ Bruno Mars နဲ့လောက်ထားမဟုတ် Bruno Mars နဲ့မလောက်ထားဘူးငါမကြိုက်တဲ့ဆိုတော့ရှိရလားတော့ငါပြန်စဉ်းစားနေရပြီသူတို့လုံးမှာပဲကြိုက်တဲ့အဆိုတော့တေလာဆွနဲ့သွားလုပ်လိုက်မယ်လေချစ်လို့ရတယ်ဟာ Facebook ကလူတွေငြိမ်နေပါလားယင်ဘာဖြစ်လို့လဲ Facebook ကလူတွေအတော်ငြိမ်နေအရန်ထူးဆန်းနေရောအဲ့လိုငြိမ်နေရောတမျိုးကြီးပဲဗာမြန်အဆင်မပြေရရှိလဲဆိုပြီးတော့နည်းနည်းလေးတွေးသွားပြီတို့တကယ်ငြိမ်နေရဟာဒင်း
တင်းမပန်းနဲ့နော်မပန်းနဲ့နော်မပန်းနဲ့ဘယ်လောက်ထိရေးနိုင်မလဲငါကြည့်မလို့ Westlife လား Westlife တော့မဟုတ်ပါဘူး VPN တိုင်ပတ်နေတာ Onyx ကအရင် season champion ပြတဲ့ AE သာ playoff မတက် playoff တက်သွားတယ်လေဟဲ့ playoff တက်တယ်လေနေမနောက်ပါနဲ့ playoff တက်တယ်အော်မဟုတ်နေမမြင်ဘူးဆိုရင်ထားလိုက်ဘာမှမဖြစ်ဘူးငါမြင်တယ်ဒါမဲ့ထားလိုက်မပန်းနဲ့ဘလောက်ထိမြန် comment ကိုအဲ့ဘာလို့ပဲသာ spam နိုင်မလဲဆိုတော့ငါကြည့်လိုက်အောင်မယ်သူ comment spam လို့ငါဘာမှဖြစ်သွားဘူးဘော့Amma Jason အိမ်ငိုက်လိုက်တာဟဲ့အိမ်ငိုက်လိုက်တာဟာရှယ်အိမ်ငိုက်တာဟာဘလို့တော့အိမ်ငိုက်လဲမေးပဆဆငိုက်ရှယ်ငိုက်ပလန်နဲ့ကိုငိုက်နေပါရောဇေယျမျက်နှာလေးထောက်ပြီးတော့ playoff လေးတော့တက်ခိုင်းမှာကွာတဲ့ဟမ်အော်ဒါအီကိုနဲ့ဇေယျနဲ့ဘာဆိုင်လို့တော့အရင်2 season မတက်ခဲ့တာတော့သိရလေလက်ရှိ season မှာတော့တက်သွားပါတယ်လို့ပဲပြောပြတာပါကမလေးနဲ့စကားပြောရလို့စိတ်ကောင်းဝင်နေရတယ်ဘာမှမလုပ်သေးတဲ့အကြောင်းနဲ့ထားလိုက်ဘလောက်ထိသူစပန်းနိုင်မလဲငါကြည့်ရပါတော့သူပဲစပန်းနိုင်မလားငါပဲထိုင်ကြည့်နိုင်မလားအေးစေးပဲရန်ခဏပွဲဆက်ရှုံးလာတာမဖြစ်နေရလဲစိုးသမ်းမအောင်နဲ့ဘာမှမဖြစ်ပါဘူးအိမ်ငိုက်နေတာဘာမှမဖြစ်တာမဟုတ်အိမ်ငိုက်နေတာငါ coffee မတောက်ရသေးဘူးဒီနေ့အတွက် highest game in one game တပွဲထဲမှာအများဆုံးတတ်ထားတာက Vincent က18ကောင် Max က16ကောင် Best Player 15ကောင် Kyrie 15ကောင် Hades 14ကောင်တနာပါရဲ့တစီစဉ်တော့ပေးတက်လိုက်လေဘာပြောတက်ရတာအသားကျသွားရင် playoff တက်ရတာအသားကျသွားရင်သူလည်းနောက်ကျရင်တက်ချင်မှာပေါ့ယူပါကိုရဲ့ဟုတ်ပါပြီရှင်သူကလည်းအာဂျိုနှိမ့်မယ်နှက်မယ်ဆိုတာယူအာကြီးနဲ့ဘယ်သူစပန်းတာလဲဟဲ့မဟုတ်ဘူးလေ comment spam တာကိုပြောနေနင်တို့မမြင်နင်တို့ live chat ဆိုပြီးတော့ပြောင်းလိုက်ရင်သိရမလားအဲ့မှာ comment အကုန်မြင်ရလိမ့်မယ်အောက် comment anh ngay rồi dập bông cũng sống mà thì quê cũng sống mà thì xin Thế mình chỉ cái nào đi vào mà không thế màတွေ့သေးဘူးဆိုတော့ငါသိတယ်နော်thế Amma ဟို laptop ဝယ်မယ်ဆိုရင်ဘယ်လိုဟာမျိုးဝယ်မှာဘလောက်လောက်သုံးမယ်လို့စဉ်းစားထားလဲငါအဲ့ဒါလေးမေးမလို့ဆိုပြီးမနေ့ကဟိုဘက်မှာပွဲကိစ္စနဲ့အလုပ်ရှုပ်သွားလို့ငါသိရယ်ဒင်းထားလိုက်ပါငါသိရယ်တမင်တက် ignore just ignoreမနစ်ကအာဂျူ playoff မတက်ဘူးဆိုလို့မနစ်ကအာဂျူ playoff တက်တယ်လေကန်မနစ်ကတက်တယ်မဟုတ်ဘူးလားငါမှတ်မိသလားအာဂျူမနစ်က playoff တက်တယ်မဟုတ်ဘူးလားအေးကိုပြောတာလေမတက်ဘူးလို့ပြောတာရောဂျာဝယ်မှာဟုတ်တယ်ဒီလိုပွဲမျိုးကြဒီလိုကောင်လေးလိုရဟာမပန်းကြပါနဲ့ဦးနဲ့ဟုတ်တယ်ထားလိုက်ငါပြန်ဖွင့်ပေးလိုက်မယ်ရမလီနော်
啊，就熊妈妈来，嘿，熊妈妈来了，哪么啦熊妈啦？你看那啊，就不要表啊看的，就个别人啥事非洲不拉给路嘞，偏那边啦非洲嘛，就嘛了嘛偏鸟，就嘛大小公园里带的。真的15年那15家们哈，15等人那15等路表啦。အလုပ်ထဲအိမ်ငိုင်းရင်အတင်းပြောတဲ့အမကြီးကိုဘေးနားမှာခေါ်တာချင်တာမျိုးတဲ့တင်းပြောရမလားအေး Facebook မှာကြည့်တာက Facebook မှာကြည့်တာကဘာဖြစ်မခဏလေးနော်ခဏလေးကြည့်ပြီးမယ်အော့စုနဲ့ Acer တဲ့မဟုတ်ဘူးကိုရီစီမာ second အဲ့လိုမျိုးကောင်းတာလေးရှာပေးနိုင်တာလည်းရှိရယ်အဲ့ဒါတဟောင်းနေ Okay 1K view ရောက်သွားတယ်ဆိုပဲဟုတ်ဟိုဟာလေးကမစိုးပါဘူးဆက်သိန်းဝင်းကျင်ပဲတဲ့ဟာမပုတ်သုံးလားနေ10လောက်ဆိုရင်မပုတ်လုပ်ပေးလို့ရတယ်မပုတ်ကိုလာမယ် brand new တော့မသုံးနဲ့ပေါ့ဟဲ့ brand new တော့မသုံးနဲ့ပေါ့ဟဲ့လောလောဆယ်ငါဘေးနားမှာငါ comment ဖတ်ဖို့ထားရတာလေးရောရှိတယ်ဒါတော့ဘယ်နား error ရှိလဲတော့ငါလည်းပြန်မေးကြည့်ရအောင်မယ်မာလေအတင်းလုပ်ဖို့အတွက်ဘာညာအတွက်ဆိုရင်တော့ MacBook ကိုတော့ပို့ပြီးတော့ recommend လုပ်တယ်မဟုတ်လားငါလည်းမသိဘူးဒါလို့ဆိုတော့ငါအလှပြင်ပစ္စည်းကိုတင်ထားလို့နည်းနည်းညစ်ပတ်နေတယ်ဟိုရှိတရက်ကငါဘာလုံးမလို့ပါလဲအဲ့ဒါကိုဟာအလုံးလုံးမလို့ဆိုပြီးတော့ဘေးနားယူထား brand new လဲကောင်းတာတော့ကောင်းပြီမဲ့လေမော်ရဲအမြင့်လေးရဲ့အလုံးတန်လေးရဲ့ဘာညာဟိဆိုရင်ခဏတင်းကို contact လေးငါပေးမယ်စုံရှာဖို့အတွက်စကားပြောဖို့အတွက် iOS ကမသုံးတတ်တာ iOS ကဘာမှမခတ်ပါဘူးသိလားနည်းနည်းအလေးချင်းပဲရှင်တောင်းရနဲ့3-5ရက်ကြာရင်သူ့သူအသားကျသွားမှာပဲအဲ့ဒါတကယ်အမဆိုင် Facebook မှာဝေဖန်ရေးသမားတွေမရှိတော့ဘူးတဲ့ရွာဘက်လာဖို့မရှိသေးဘူးဆိုတဲ့အကြောင်း Facebook ကိုပြောပြပါဦးငါဂျားတွေကစာဖို့စည်းကွက်ကြီးကြာနေတာပဲ Facebook က YouTube ကလူတွေကိုလမ်းပြီး comment လမ်းပြောတယ်ဒီဘက်က YouTube ကကျတော့ Facebook ကလူတွေ comment လမ်းပြောတယ်ဟုတ်ပြီငါစာဖို့စည်းကွက်လုပ်ပေးမယ် YouTube မှာ line ကောင်းတယ်ဟုတ်တယ် YouTube မှာ line ကောင်းတယ်ပွဲမလားငယ်အိတ်ချင်အိတ်လေးအမအိတ်တာလေးကြည့်နေရလဲအဆင်ပြေတယ်မောင်လေးဟာအတော်ဆိုးနော် VPN ခံရတယ်မလာဘူးတဲ့ YouTube ကနေကလမ်းပြောနေရ Facebook ကလူတွေကို VPN ခံရလို့မလာဘူးတဲ့ MS ဆိုင်တော့ဦးနဲ့ keypad ဝယ်သုံးဖို့ recommend ပေးချင်တယ်ဟဲ့မနှောင်းနဲ့လေဖုန်းတော့မှမဟုတ်ဟဲ့စကားမဆက်ဒီနေ့1000ပြည့်9000ပြည့်ပြေးလောက်တယ်နော်ဒီနေ့4922 4922ဆိုနောက်ထပ်အယောက်80 subscribe လုပ်သွားဟမယ်ဟေးဆိုရင်ကျမဒီနေ့ weekly pass giveaway ကိုတပြုံတမာကြီးချပေးလို့ရပြီ giveaway ချပေးလို့ရပြီ Facebook မှာ YouTube channel ကို subscribe မလုပ်ရသေးတဲ့လူတွေရှိရင်တစ်ချက်လာလုပ်ပြီးနော် giveaway လေးထည့်ပေးပါမယ် giveaway ကိုဘယ်လောက်ထိပေးမလဲဆိုတော့ပြေးသွားခဲ့မယ်ဟေးဆိုရင် weekly pass 5ခုလောက်ဖောက်ပေးလိုက်မယ် Aron Shiki ရဲ့မနေ့က BTR နိုင်တာဟို AU ကိုလေးတိုက်သွားတယ်ဟာလားဘလို့တိုက်သွားရလဲဂီတပွဲလောက်နိုင်ကောင်းမယ်
game 2အခြေအနေကအရန်ကိုစိုးလွန်အားကြီးရယ်စုပ်ပြတ်လွန်အားကြီးရယ် game 3မှာဒါကိုပြန်ပြီးတော့ပြန်မပြင်ဆင်နိုင်ဘူးဆိုရင်3 စီးနဲ့ပဲအဆုံးသတ်သွားလိမ့်မယ် link ချပေးရမှာလားဓာတ်ဆိုင်ကရှင်းမှာ YouTube name မရှိသေးဘူးလားရှောက်က YouTube link လေးတစ်ချက်သူ့ကိုဟိုဟာချပေးပါလား laptop ထဲမှာ gift တစ်စိမ့် laptop အကောင်းဆုံးဟဲ့ gift တစ်စိမ့်တော့ငါလည်းမသိဘူးဒီဇင်ဘာလောက်ဝယ်နိုင်မယ်မှန်းတာပဲ fighting ကျွန်တော်ပေးထားလို့ရှိတော့ဟုတ်တယ်ရက်ကဟုတ်တယ်နည်းနည်းတော့နီးစက်လာပြီ9000နဲ့ဒါပေမဲ့မွေးနေ့အမီတော့1000မပြည့်နိုင်တော့သေးကြတယ်Hi မင်္ဂလာပါကျွန်တော်လည်းလင်းချပေးဘာလင်းချပေးရမှာတော့ဒီကောင်ငါ့ကိုငစားလာလုံနေလင်းချပေးအောင်လုံနေရယ်မပွဲ drop pick လာဖို့တော့က4မိနစ်လိုပါသေးတယ်ဟုတ်တယ်အသက်လည်း22နှစ်Also Vivo book ပြန်ရောက်ခြင်းနဲ့ကျောင်းအတွက်အသစ်ထပ်ဝယ်ရမှာမဟုတ်လို့15သိန်းလောက်နဲ့ဝယ်ထားတာတဲ့8သိန်းခွဲလောက်နဲ့ပြန်ရောက်ခြင်းတာညွှန်ပေးပါဦးနဲ့ Okay ခန့်သူဟာပြီးရင်လာခဲ့လိုက်အိမ်မှာဝယ်ရောက်သမားတွေရှိရယ်စင်ပြေဝယ်ပေးမဲ့လူတွေရှိရယ်ခန့်သူကိုပြီးတော့မှတစ်ချက်ဟွာ Messenger ကနေပြောပေးမယ်Vivo ကကာလာမှန်လားတဲ့ညများသွားလို့အိမ်အောင်မယ်တဲ့အားကြပါတယ် weekly pass ကအကုန်ပေးလိုက်ပါလားတဲ့အကုန်ပေးလိုက်ရင်နင့်ကိုဖင်ပေါင်ပြီးတော့ငါပေးလိုက်မယ်လေအဆင်ပြေလားရှာကပေးတဲ့ link လေးကိုပင် comment လေးလုပ်ပေးထားပါတယ် YouTube channel လေးကိုပင် comment လုပ်ပေးထားပါတယ်ရှင်မလုပ်ရသေးတဲ့လူတွေ subscribe လေးလုပ်ပေးပါအောင်နော် Of the above? I will take fourth option. Put Vincent on Alpha one more time. Wow, Alpha. So you are that confident in the Alpha. I think that Alpha, it's really hard to mess up. It's so straightforward as a hero that you're not there to offer big plays. You're there to offer just your presence alone. Just having that one level lead advantage over the enemy jungle is all Alpha really needs to do because he's just a threat just existing. And now, I kind of want to, do some comparisons, of course. Of course. Being an MPL and why. Yeah. Is Alpha also that prio in this patch? Considering you guys haven't been into the playoffs yet, still in the closure of regular season, but is Alpha that prio in the closing weeks? Alpha is there. I just think that a lot of teams would rather not have to deal. I think Alpha is a fallback, right? It's a crutch for those players who aren't confident in themselves and playing some really high-risk, high-reward heroes. Link, for an example, early game is pretty much non-existent unless you're sweeping up kills, but really need some golden items before you see it. Diamond 1000ပေးရင် subscribe လုပ်ပေးမယ်တဲ့ဒီ comment ကိုအကိုမိန်းမကိုလည်းသွားပြမယ်အကိုသားသမီးရရှိရင်လည်းသွားပြမယ် screenshot ရိုက်ထားပြီးရက်ွက်လူကြီးကိုလည်းတိုင်မယ်နော်တိုင်ပြမယ် Facebook ကကောင်နေစားရှိရင် YouTube မှာ subscribe လာလုပ်လို့ဟဲအားကြီးနဲ့ subscribe နှစ်ချက်နဲ့ like နှစ်ချက်နှိပ်ခဲ့တဲ့ရှာလကာကတော့အပုတ်ခံရတော့မယ်ဖင်ပေါင်တဲ့နေရာရှိရင်လက်တို့အောင်နဲ့အဲ့မှာဇိုင်းအပေါင်ခံလိုက်မယ်သူကိုယ်တိုင်လည်းပြန်ပေါင်လိုက်မယ်ကြီးစားတော့တီပူမတီပူငါလည်းမဆိုင်ဘူးငါဖျားရသမားအော်ငါအပေါ်ကကောက်ပေါ်ယူပိတ်လည်းမပိတ်ဘူးပဲဒီဘက်ရွှေ့ရမှာဟိုဘက်ရွှေ့ရမလားရပြီgame 3 drop pick လာပါပြီ Season 14 playoff for the Samsung Galaxy S24 FE. Now, the bans. What do you think of the bans right here, Gideon? So far, so good. Matilda Suyo chip from the side of BTR. Okay, so slight differences compared to the first two games we've seen here today. First pick Prio is, Zushin is gone, Matilda is also gone.
လာမအားပေးပဲနေတော့မယ်ဗာမှတ်တယ်စိတ်ကောက်ပလိုက်မယ်ဗာမှတ်ဟမ်အခုမိမထက်ချော့အခက်တယ်ဗาမှတ် force him on to play Ludox. Surely something is left open. Wait, this is. I think we're missing. I'm pretty sure we're overlooking something. Well, It's all close. Hilda banned out, Tuyo banned out. Yeah, they will go for the alpha again for Vincent. all right, Gideon. They want option number 4, but for Bigatron, the Gator is available. The Khalid is available. The Yves is also available. Yeah. I don't think they're going to give Moreno Yves one more time. I definitely think that like Geekfam's probably going to stand. What if they get it now? I guess like that's the thing, right? Because here's one of the 2 openers you can do for red side. Either you go flex pick mid lane, or you go show your double flex and pick your mid and third. But all of these different types of openings is centered around Moreno anyways, right? I think they could change it up. I think that BTR could even lock in their jungle right now if they wanted to. Here's that flex that we were talking about. Now, this should either be mid laner or their flex. Mid laner, flex, or jungle. One of the 3. They might really go. They might really go for the mid lane here. The boy again is a well-known Yves player. Absolutely, let's go. I like the chess terminology though, Gideon. Opener. Yeah. It's thinking of the Gambit's opener and some other openers. I mean, this one was almost a gambit here. If they went for the double flex pick, it's a gambit to say, hey, are you confident enough to steal away this Yves from us, right? But I think that right now. Whoa! Oh. Fairness Natan? Wait. I mean, what? Alpha တအားပစ်ကြရင်တော့တဲ့ Alpha တအားပစ်တာပြဿနာမဟုတ်သူတို့က Alpha ပဲကင်ဖို့အတွက် Alpha ဇိမ်းဝင်ပူးနေရနေမှာ Mobile ဇိမ်းဝင်ပူးနေရ Facebook လာခဲ့ကြရင်ငါ giveaway ပေးမယ်ဟဲပြင်းနေနေတူတယ်စိတ်မကောင်းကျွန်တော်အကုန်ကောက်ပြရမရဘူး Alpha ဟုတ်ပါပွဲတိုင်း Geek လေဒီနေ့တော်တော် Geek ဒီနေ့မှမဟုတ်ပါဘူးဟိုရှေ့ရက်ကလေးကသူတို့ရဲ့ drop pick မှာအဲ့လောက်ထိအရင် creative မရှိဘူးလို့မြင်ရတယ်ဗောနော် super look ခါလီပဲထပ်ပြီးကင်ထားပါတယ်အခုဒါ Framis ကိုတော့တွဲပြီးထုတ်တာ Framis နဲ့နတန်နဲ့ဒန်နဲ့ကျေးဇူးပါကျေးဇူးများတင်ပါတယ်ဟိုင်လို့ထွက်လာရင်ဆဲပြီနော်တဲ့ဟိုင်လို့ပြောလို့မရဘူးထွက်ရင်ထွက်လာမှာနော်နင်းဆဲတာလေးခံကျင်လို့ထွက်လာအောင်မှာလို့ပြောရင်လည်းပြောမှာမပြောတတ်ဘူးပွဲမြင်မြန်ပြီးတော့လည်းမြင်မြန်အေးရပဲငါတရေတမော့အိတ်လို့ရတယ်ဟေး2နာရီအခုဒီပွဲနိုင်ပွဲလောက်နေဆိုရင်2နာရီခွဲပေါ့ကွာ2နာရီခွဲ9နာရီထိအိတ်လို့ရမယ်ဆိုရင်3ခွဲ4ခွဲအော်2နာရီကြော်လောက်အိတ်ရမှာပျော်စရာကြီးအိတ်ပြစ်လိုက်မယ်သူစီတော့ကြနေရှင်နေကြပြီနဲ့ amount s ဆော့လား amount s မဆော့ဘူးသေးဘူးဘိုင်1ဆွဲမယ်တဲ့ဘိုင်1မဆွဲပါနဲ့ဒီမှာတစ်ဆွဲလုံးတစ်မျိုးလုံးရှိတယ်တစ်ဆွဲလုံးတစ်မျိုးလုံးနဲ့နေနဲ့ဘိုင်1ဆွဲကြည့်ပါလားပျော်သွားအောင်လို့ပါ But it wasn't as effective because it was just countered fully by Bigatron Alpha. Now, Geekfam's last ban. Do they want to target possibly the jungle or maybe again just cone down Amon's choices? Ooh. Personally, I don't think it matters for the gold lane. Yeah, get rid of the Nolan. Get rid of the Nolan. Because at this point, every gold lane matchup has a direct counter to it. If we're going like, Harris is open, Harris is OP. Don't worry, there's still Ludox available for you, right? I was going to bring up the example of Moskov into Clint and then Clint being able to win that lane, but I mean, after your last game, I think I'm going to skim over that. Basically, there is a trifecta. I see. Well, I mean, for Geekfam though, they will have the lead in the farming department for the Alpha. Nolan is one of the options that can be used to kind of match a clear speed. So Bigatron looking for an alternative. I wonder for Geekfam, what is Bloisy going to be picking? Is it going to be again an AoE roamer to try and punish the dive? Or is it going to be something more defensive even to try and protect Chidera on the Natan even more, right? They can go one or two ways here. I think if they want to go really, really wild, there's 2 wild plays, like geniusly wild plays. Akai? It's either they go for Akai. I mean, Akai is one of them. Oh, they went super safe this time. Man, I was thinking maybe they wanted to like put Alpha in a winning position, if they can forcefully put Gatot in the EXP and know for a fact, make a hard read that Khalid is going to go roam. But that's, beyond me at that point. They got the Ruby, they've got the Thamos, some decent early game, a strong side of the map, and most importantly, some form of counter engage. Clint against the Natan. Vedora on the Thamos. Big issue here.
if the frontliners of Bigatron dive in, then Timus can kind of segment, can kind of separate both because he's just that tanky. Yeah. Just cannot burst down a Timus. Even မင်းတို့က Facebook တက် VPN ခံရတယ်ငါ YouTube တက် VPN ခံရဘာဖြစ်လို့တော့ YouTube VPN မခံမရဘူးလား Weekly Pass ကတပတ်စာပဲလားဘာကိုပြောရလဲ giveaway ဖောက်မဲ့ဟာကိုပြောရလားဒါမှမဟုတ်ရင်weekly pass ကိုဘယ်နှပတ်ထိဝယ်လို့ရလဲလို့ပြောချင်တာလားဘယ်တစ်ခုကိုပြောရလဲ finally ရထုတ်ပြီးရကျူပွဲကညနေ9ခွဲလောက်မှလာပါမှာလာမှာပါအိတ်နေရဲ့အချိန်ရက်ခတ်ပေးလို့ရမလားအေးအေးလေးနဲ့အိတ်ချင်လို့တောင်းမှန်ပါတယ်လိန်ချင်လို့တဲ့ amount s မှာတဲ့ okay စင်ကြည့်လိုက်အောင်မယ်တရွာလုံးနဲ့တယောက်ချခိုင်းနေမှာတော့ကျွန်တော်ကတရွာလုံးဘက်ကပဲနေမယ် okay ခုဆိုရင်တော့ဒါ game number 3ဖြစ်ပါတယ် game အနေနဲ့ကတော့ 2-0 ဆိုတဲ့ရလဒ်နဲ့ BTR ကိုပေးထားပြီးတော့အရေးနှိမ့်နေတဲ့ condition တစ်ခုမှဆိုရင်တို့အနေနဲ့ဒီပွဲမှာပြန်ပြီးတော့ campaign သွားနိုင်မလားမသွားပါနဲ့ကျေးဇူးတင်ပါတယ်မသွားပါနဲ့ကျေးဇူးတင်ပါတယ်ဒါ key blaski black ကတော့ဒီပွဲတင်ဒီတစ်ခေါက်တော့သူတို့ high loss မထုတ်တော့ပါဘူးကျေးဇူးအများကြီးတင်ပါတယ်เนาะအဲ့ high loss ကိုမြင်ရလဲတော်တော်ကြီးကိုစိတ်တွေလဲစိမ့်ရဲနေပါပြီတစ်ချိန်တော့ပွဲ 2000 လောက်ကင်2000နီးနီးလောက်ကင်ခဲ့တယ်ငါရဲ့ favorite hero ဆိုပေမဲ့ငါမကြိုက်ပါဘူးနော်ဆိုတော့ခု Moreno ဒီပွဲမှာလည်း 8 ဖက်ထပ်ပြီးရယူထားတယ် mid lane နေထားတော့ Framis versus A Blight ချက်လာပြီးကူပေး Bloy အဲ့လို hero လေးပြင်ပိုမိုက်တယ်လို့ခံစားရတဲ့အထက်မှာပါတယ်လောက်ကပိုပြနိုင်တယ်ကွာသိရမလားဆိုတော့ဘယ်နှပတ်စာဝယ်လို့ရလဲဆိုတော့10ပတ်ထိရပါတယ် weekly pass ကလေဆိုခုနေမှာဆိုရင်တော့ခဒီရာရှီကိုနည်းနည်းတက်လာတယ် blind ရှီကနေပြန်ပြီး block ပေးထားကောင်းတယ်အဲ့ဒါပြောတာမြင်တဲ့အတိုင်းပဲခုနကလိုမျိုး hero ဆိုရင်ကွာဘလို့မှကာလို့မရကူလို့မရကယ်လို့မရနဲ့ဒီတစ်ခေါက်ကျတော့လုံးဝအဆင်ပြေသွားပြန်ရောအောက်လမ်းမှာလေဒါ super look ကို Vincent Vedra နှစ်ကောင်ပေါင်းပြီးတော့ပြန်လဲပြီးတော့ဆုံးမလို့နေတယ် look အနေနဲ့ကတော့ဒီကောင်တွေကလေ game 3ဆိုတော့မှအဲ့နည်းနည်းပြန်ပြီးတော့ကွာ no talogi ဖြစ်လာသလိုပဲ so ခုနေမှာဟုတ်ပြီခုနေမှာဆိုတော့ key super look mid lane ကိုနှစ်ယောက်ပြန်ပြီးတွဲထားပါတယ် Vedra Tamus တဲ့ Tamus ESP ဒါလည်းနည်းနည်းလေးတော့ထူးကြတယ် Tamus ကိုဟိုနေ့ကမနေ့ကလားတနေ့ကလားတပွဲတွေ့ရတယ်ဗောနော်တပွဲတွေ့ရတယ်ဒီနေ့ကဒါဒုတိယမြောက်ပွဲTamus ကို SK နဲ့ဆိုရင်ဖင်ပြောင်နဲ့ကြွဲကြီးလိုပဲမြင်နေရယ်ဖင်တောင်းလုံးနဲ့ကြွဲကြီးပတ်ပြေးနေရလို့ပဲမြင်နေရဒုက္ခပဲကဲတော့မူကြပါဘူး blind နောက်ကိုတာလေးပြန်ပြီးတော့ back လာတယ်ဒါပေမဲ့တခုသတိထားမှာ give back က fighter တွေနဲ့စော့ထားเนาะ fighter 3កောင်ရယ် Framis ရယ်နဲ့တွဲတဲ့ပုံစံမျိုးသွားထားတစ်ဖက်မှာတော့ tank ပါတယ် key ရဲ့ tank ပါတယ်အဲ့တော့ကဲ super can Julian ဘာပြောစကားပြောရတဲ့နေကိုတိတ်နည်းနည်းလေးထူးခြားရယ်ကွာသိလားရှေ့ပိုင်းပွဲမှာတော့တအားပြင်းစရာကောင်းလုံးအကြီးရယ်ဒါဒီပွဲကတော့ hero လေးနည်းနည်းလေးချိန်သွားရတယ်အများနည်းနည်းပြန်ပြီးကြည့်ရတာ exact ဖြစ်ဖို့ကောင်းလာတယ်ဗောနော် Vedra ကို super look တေတော့မှာပဲသွားဖင်ရတာ 1-2 ဆိုရင်အဲ့ short ပြီနော်super can ကတော့ blaski ကိုတက်ပြီး first blood ရယူလိုက်ပြီး Vincent backline နဲ့နေပြီး look ကိုနှိုက်ဖို့ကြည့်တယ် look နှိုက်မခံဘူး look ကသူပဲနှိုက်တာ သူကတော့နှိုက်မခံဘူးအပေါ်လမ်းမှာတော့ထပ်ပြီးပြဿနာတက်နေခဒီရာရတဲ့လောက်တော့ပြန်ပြီးပြေးလာခဲ့တယ်မစိုးတော့မစိုးဘူး blind ကသေပြီပါ Moreno be like เนาะပြုံးကြီးပဲအပွိုင်းကလည်းတာဝါအောက်မှာ၄កောင်ကြားမှာစောင်းပြဿနာတွေတက်နေခဲ့ပြီးတော့အပွိုင်းမှာထပ်ပြီးတော့ကျသွားခဲ့ရဖြစ်တဲ့အတွက်အခုနေမှာဆိုရင်တော့ BTR 10k 03နဲ့နောက် 2k အစွန်းထွက်အသာစီးနဲ့စတင်ပြီးတော့ဦးဆောင်နေပြန်ပြီဖြစ်ပါတယ်အပေါ်လမ်းအချိန်နေထားကတော့ key ကတော့ဘေးထဲမှာလက်အားစုနေရဲ့ဒါပေမဲ့သူကတော့ဒီတိုင်းနှောက်ယုံလောက်လေးပဲ offer 2 man Moreno နဲ့ email ဘဲကောင်ကြိုက်တာရွေးရုံပဲ Vincent ခုနေမှာဆိုတော့ email ပြန်ပြီးတော့ရသွားပါပြီဒီလိုလေးလဲစော့အောင်မနော်ဒီလိုလေးလဲစော့အောင်မမဟုတ်ရင်ကျမတို့ကြည့်ရတာဟိုဖြစ်တယ်တအားဟိုလေအီလေပြီးတော့လေဒီ hero တွေကြည့်ရတာဘလို့မှ feel မလာတဲ့အထက်မှာပါတယ်ဒါမျိုးလေးအပြောင်းလဲဒီဘက်က top lane ကိုနည်းနည်းပြန်ပြီး focus လုပ်လာပြီအစတော့သူတို့ EXP ဘက်ကိုတွားလိုက်တာနည်းနည်းလေး goal lane က
ကိုလိန်ကမှောက်တယ်လို့ဖြစ်သွားတယ်ခတီရာကိုလည်းမကယ်နိုင်ခဲ့ဘူးမော်ရီနိုကတော့အခုနေမှာအပေါ်လန်းကနေပြီးမစ်လိန်ကိုအသာလေးပြန်ပြီးတော့ဆင်းလာမယ်ဒါပေမဲ့လည်းတတ်တယ်ထွက်ဖို့ကအနှဲငယ်လေးလိုပါသေးတယ်ခုန line နဲ့ကြောက်သွားတယ်တူတယ်ပြန်တင်လိုက်မယ်နော်ခတီရာကြောင်ပြောင်းနေတယ်လို့ပဲဟုတ်တယ်တော်သေးတာဗောနှစ်ယောက်သားအတွေးတူတာလေးရှိနေသေးလို့နော်တကယ်ကြီးခတီရာကြောင်ပြောင်းတယ်လို့မျိုးဖြစ်နေတာso ခုဒါတင်မလား game 1 game 2အမှန်တမ်းပြောရင် game 1ကလည်းအလောက်ထိကြည့်မကောင်းအရန်တာပပဆက်ဆက်တာတတ်ကြတေလိုက်တာတတ်လိုက်တာဆိုတာဒါပေမဲ့အရန်တေအရန်တတ်တိုင်းလည်းကြည့်လို့မကောင်းဆိုရဲပွဲတွေရဲ့အတိတ်ပဲတော့တို့တွေဒီနေ့မှာခန်းစားမှုရခီးခုံလာတယ်ခတီရာရှောင်ပေးတာစူပကန်သူပဲတာတဲကိုပြန်လဲပြီးရယူထားတယ်မော်ရီနိုတော့ဒေါင်းသားဗယ်ဒိုရာလက်ချက်နဲ့ဗယ်ဒိုရာဘက်လိုင်းနဲ့ဝင်ပြီးပြန်ထွက်လာမှာစူပကန်ကိုပြန်ပြီးလိုက်ဖြန်းနေတယ်လူကတော့ရှေ့မှာ3ယောက်ကိုဖြည့်ရှင်းနေရကနေပြီးတော့ပြန်စူပကန် fall back သွားတဲ့အနောက်မှာလူကစွာတော့တော်တော်စွာရဗျာအပွိုင်းတစ်ကောင်လောက်ရအောင်ပြန်ယူခြင်းသွားခြင်းသေးတယ်ဒါပေမဲ့လွယ်တော့မလွယ်လှဘူးခတီရာရဲ့ဒါပေမဲ့စူပါလူကဒီနေရာမှာလွတ်မဲ့ပုံတော့တိတ်တော့မပေါ်ပါဘူးဆောက်ကျိုးနဲ့လိုက်နော်စကြုံနဲ့နော်ဟိုဘက်ကလိုင်းကြလားဒိုဘက်ကလိုင်းကြလားဒိုလည်းမသိကွယ်ဘူးတိလားဟောမြန်မာကားရီလိုပဲဇလန်းစကွက်ကဟိုဘက်ရောက်လိုက်ဒီဘက်ရောက်လိုက်နဲ့ခတီရာရဲ့ဆိုတာ BTR များလာတယ်ခတီရာကြီးက team K က111ခရီးက111ဖြစ်နေတာအမပြေးရပြီနော်ဆိုတော့ခုနေမှာတော့ team K3 vs 6ဒါပေမဲ့နောက်အသာစီးက BTR ဘက်မှာဆက်ပြီးရှင်းနေအောင်မယ်နော် BTR ဘက်မှာဆက်ပြီးရှင်းနေလူကမသိသွားဘူးလေခုနကဘက်တမှာနည်းနည်းလေး line လေးကဒစ်လဲသွားတာဒစ်တာလဲသွားတာဒါပေမဲ့လူကမသိသွားဘူးအဲ့တော့လေအဆင်ပြေနေပြန်ရောနော် BTR အနေနဲ့နောက်ဆုံးထွက်မဲ့ last starter ကိုတော့စောင့်ကြည့်လို့ရသေးတယ် second က50လောက်လိုနေသေးတာဖြစ်တဲ့အဲ့ချိန်မှာ Fedora နဲ့Khadira နဲ့ lane switch လိုက်ပြီးKhadira အောင်လန်းကိုရောက်သွားတယ်sorry မှားသွားလို့အောင်လန်းမှာရှိနေတဲ့ email ကြီးကို Khadira တဲ့ငါရှက်တာဟာ Vincent ကြပြီ Vincent ထက်အကြ Bloy လဲဘာမှတိတ်ပြီးလှုပ်ပေးလို့တော့မရဘူးအနောက်ကိုပြန်ပြီး forward Vincent ရဲ့ buff ကြိတ်ခံရတော့မယ်အလားလာရောတွေ့နေတယ် Fedora တောက်ခွက်တာအောင်မလို့ဂျန်ငယ်သွားတိုးနေရဲ့တဲ့ဆရာသမားနော်ဘယ်ဒိုရာအဖက်မလို့ဂျန်ငယ်တိုးနေအပွိုင်းအနေနဲ့လေဒီနေ့မှ तू မစွာနိုင်တော့ပါအပွိုင်းမစွာနိုင်တော့ပါတစုံတစ်ပွိုင်းမစွာနိုင်တော့ဘူးဘယ်ဒိုရာနာလိုက်တာဟေး if you spare poking လေးရလေအဖျားခဲဟေးဂိမ်းဝါကနေပြီး recall ခေါ်တာနင်းတော်တော်အပြင်းထူတာပဲဂိမ်းဝါလောက်ကနေပြီး recall ခေါ်တယ်တော်တော်အပြင်းထူတာပဲဘော်ဒွန်လေးရဲ့ second tower လဲခုနေမှာစတင်မျိုးထိခိုက်ခြင်းခံနေရပြီ6မိနစ်ကို second tower တွေတော်များများပါသွားရဆိုတဲ့အခြေအနေကတကယ်ကိုမကောင်းတဲ့ဘက်ကိုရောက်ပါတယ်ဂိမ်းအနေနဲ့ခုနေမှာနောက်ဆုံး last starter တော့လက်လွတ်လိုက်ရပြီအဲ့အတွက် team form ပြက်နေတာကတော့ပြက်နေတာပါပဲတိတ်ပြီးဘာမှ trade မထူးကြသွားဘူးပြက်နေတာပဲအသိဟောင်းတွေကိုပဲတီးရအသိဟောင်းကိုလည်းတီးပါတယ်ဆော့တော့ဆော့ရှာပါတယ်ငါလိုင်းကြနေတာငါလိုင်းကြတော့မဟုတ်သူတို့ကြနေတာသူတို့ကလည်းမနေ့ကလည်းကြတယ်ဒီနေ့လည်းကြတယ်ငါတေးလာဆွတ်တချင်းပဲသွားနှောက်ထောင်နေလိုက်တော့မယ်နော်3-1မယ်လေလို့တဲ့3-1အမှန်တိုင်းပြောရတော့3-1ပိုဖြစ်တဲ့ဒါပေမဲ့ Geek ကဒီနေ့ကစားပေါက်ကအရန်ပြက်စီးနေတယ်အရန်ပြက်စီးနေတဲ့အတွက်မဖြစ်နိုင်ဘူးဒီနေ့3-1မဖြစ်နိုင်ဘူးလို့ပဲယူဆရမယ်အဲ့နော်တာမုစ်ကအလုံးမဖြစ်ဘူးတဲ့Khadira Mandal ထိသွားတာMandal ထိရဲ့ပုံစံနဲ့တော့တူတယ်သိလားအဘွား E ပဲကင်တက်လာမဟုတ်ဘူးလေအဘွားက E ပဲကင်တက်တာတော့မဟုတ်ဘူးလေဟိုမှာ Morino ကြီးပဲ E ကိုယူနေရလေဟုတ်ပါသူတို့ကလေတဲ့ငါလည်းမပြောချင်တော့သူတို့ကလေမနေ့ကလည်းအဲ့လိုပဲမှာနိုင်ပွဲပြီးကနီးလေးတစ်ပေါက်ကြမှာတစ်ခါရဲ့ line ကတစ်တာဆိုတာစောင်းရင်တင်းဖို့ကောင်းတယ်ခုလည်းထပ်ပြီးတော့ ditch နေပြန်အောင် quality ကိုတင်ပြီးတော့ကြည့်လို့မရဘူးတင်ပြီးကြည့်လိုက်တာနဲ့အဝိုင်းကလေတော့အဲ့ဒါကိုရီဘက်ကဖြစ်တာလားသူတို့ဘက်ကဖြစ်တာလားတစ်ခါလေးကြောက်လေတကယ်မသေးကွယ်ဘူးသီလား so ခုနေမှာ geek မလိန်ချင်းနေလေးကိုတစ်ချက်ပြန်ပြီးတော့ကြည့်မယ်တော်တော်များများပွင့်နေပါပြီမဲဂါတွေပဲကြံတော့တယ်မဲဂါတွေပဲကြံတော့10မိနစ်မှာမဲဂါတွေပဲကြံအောင်စော့နိုင်တဲ့စကေးကနဲလားပြောနဲလား
ဒီကောင်အဲ့ Eve ကြီးကိုမထိန်နိုင်ကြရတယ်စဉ်းစားကြည့်ကြည့်ပါ Morino Eve ကိုအပွားရဲ့ Netherlands range winner ဆိုရင်တော့မှဒီနေ့မှာ Vincent ရဲ့ performance က game 1တော့အများကြီးတက်ထားပါတယ်ဒါပေမဲ့ game 2မှာတော်တော်မထွက်ဘူးသူ့ alpha က Vincent alpha ထက်စာရင်တိလိုက်အားလေစွစွချင်း alpha ကိုတော့ပိုကြိုက်တဲ့ထဲမှာပါတယ်စွစွချင်း alpha တော်တော်မိုက်တယ်ဟိုတက်ဖို့လည်းနည်းနည်းလေးခတ်တယ်ပြီးတော့နောက်တစ်ခုက alpha ကြီးနဲ့ကွာဂျားရဲ့ပြေးဝင်သွားတယ်ဝိုင်းရိုက်တဲ့ခါတဲ့ခါကျရင် winner crown ခဲလိုက်တယ်ပြီးတော့ immortal ကောက်ထည့်လိုက်တယ်တက်ဖို့အရန်ခတ်ဒါပေမဲ့Vincent Alpha ကျတော့နည်းနည်းအကျွေစောလွှမ်းကြီးတယ်လို့ပဲ top lane ခုဒီမှာဂိမ်းအနေနဲ့မလာတော့ပါဘူးလာလဲမလာဘူးနောက်လဲမနောက်ဘူးလာလဲမနောက်တော့ဘူးကဲပြီးသွားပါပြီ first love goes to BTR ပွဲချိန်6မိနစ်ရဲ့အစောပိုင်းမှာရထားပြီးတော့ network ချိန်ကြီးက6မိနစ်မှာ 9k 10မိနစ်မှာ 9k ဖြစ်နေပြီငိုက်တာပေါ့နော်ငိုက်တာပေါ့ကမ်ဘတ်မဲ့ထင်ထားတာ9မိနစ် 8k တဲ့10 minute 9k 10 minute မှာ 10k လို့တော့သတ်မှတ်လို့ရရင်တော့ 9.9 ဆိုမှတော့အဲ့ဒါ Vincent ကလည်းဘတ်တစ်ခုကိုစားတာအောင်သူ့မှာသိရမလားပဝါကူလိုက်ရေရှူလိုက်နဲ့လုပ်ပြီးတော့ပါစားနေရတယ်အခြေအနေတွေကအတော်ဆိုးနေပြီဟဲ့အတော်ဆိုးနေပြီစဉ်းစားထွက်လာခြင်းတော့ဟုတ်မလို့လေးနဲ့ပြီးတော့တော်တော်မဟုတ်တာပဲဘာကိုင်ဒီနေ့မှာတော့ရှုံးမဲ့မှုကဝင်နေပြီနဲ့တူပါတယ်နခတ်တာယာတွေမကောင်းတော့ဘူးမော်ရီကို real time damage အပိုင်းမှာအပွိုင်းနဲ့မော်ရီနိုနဲ့ဂျိုင်းမှာမော်ရီနိုက damage 19000အပွိုင်းက14000ဆိုတော့အမှန်တမ်းပြောတော့မစိုးပါဘူးအပွိုင်းဒီလိုမျိုးနှိမ့်နေတဲ့ condition မှာလုပ်ပေးလို့ရဒီလောက်ပဲလုပ်လို့ရမယ်လေဟုတ်တော့bottom lane မယ်ကကျိုးသွားပြီဟုတ်ကဲ့ပါကန်ဘတ်ပါ BTR အနေနဲ့နော်Geek ကမ်ဘတ်ဖို့အတွက်ကို high ground ပေါ်ထိကိုပါပြေးပြီးတော့တက်လာပေးပါပြီ mid lane mega tower creep ကုန်နေတာအဲ့ creep တာမကုန်နေခဲ့ဘူးဟော GG အပွားဘလောက်တော့မုံလဲမေး Morino only အတွက်သူပြေးပြီးတော့တေးပစ်လိုက်တယ်ဒါပေမဲ့လည်းပြဿနာတော့တိတ်မရှိဘူးသူ့မှာ stack တွေကအရင်ကများနေတာဖြစ်တဲ့အတွက်ခုသိရင်ခုထွက်မယ်အခုတက်ရင်ခုထွက်မယ်ဒီအချိန်ဒီလေးနဲ့ top lane ရဲ့ကို mega ရှိရတော့ပါသွားပြန်ရော Vedra look ကိုလိုက်ပြီးတော့ဖျဲဖို့လုပ်နေတယ်အဲ့ဒါမဖြစ်နိုင်ဘူးနော်တာမုစ်အနေနဲ့ကအဲ့ဒီခါလီကိုလိုက်ပြီးတက်ဖို့အတွက်ဆိုတာ level 9နေတဲ့အခြေအနေတစ်ခုမှာမလွယ်တဲ့ကိစ္စတစ်ခုပါစုကုန်ကြပြီလိုင်းကြတာဂိငါတို့ကလိုင်းကြဂိကစိတ်ထကြတာစောနေသူတို့ရဲ့စောပေါက်ကိုစောနေနဲ့ကြည့်ရတာဘလို့မှစိတ်မပါလက်မပါဖြစ်လာတယ်လို့ကြီးအဲ့လိုမျိုးကြီးသူတို့ကြည့်နေပါကိုတွေပါပြီးွားပြန်ပြီ Vincent အခုနေပါ Vedra ထိတ်ကနေကာထပ်ပြီး short blind ကိုတိုင်းလဲ Netherlands range ကနေထွက်ပြေးပါတယ်ဟုတ်ကဲ့ပြေးမယ်ဘယ်သူစီကပြေးတာလဲဆိုတော့ကို teammate ရဲ့ Netherlands range ကနေပြေးတာပါ Vincent နဲ့ avoid 2ယောက်ပဲကျန်တော့တဲ့ condition မှာဆိုရင်တော့ပြင် BTR high ground ပေါ်မှာဒါ minion တွေကိုပဲမြန်ဆန်ရှင်းလိုက်ပြီးတာကြီးတို့3 နဲ့ပဲတခါတည်းပဲအဲ့လိုက်ရအောင်ပေါ့နော် email အပွိုင်းကိုထပ်ပြီးရှင်းနှင်းထိုင်းတဲ့ Vincent မှာထပ်တောက်3-0ဆိုရဲရလက်တဲ့အတူ BTR ကတော့အပေါ်ကဆင်းလာမဲ့ကောင်နဲ့ဆက်စော့ဖို့အတွက် top 3ကိုရောက်ရှိလို့သွားခဲ့ပါပြီ Gift fan ကတော့ top 4နဲ့ပဲလက်ရှိဒါ MPL journey season 14 journey ကတော့အန်သွားခဲ့ပါပြီလူကပြန်ပြနေပြီ New name Super Luke indeed. It's not Luke anymore. He is Bigatron's Luke. Switching sides to the red robots and send their old mates home. 3-0. No retaliation whatsoever. And this might be, ladies and gentlemen, the most dominant series in the MPL Indonesia playoffs so far. I think that one has to go to the win against Ultra Eco still, but that game was the most dominant game, I think, right? It looked like it was going to be Fnatic Onyx game with a 12,000 goalie that would be the most dominant game, but came through the side of BTR. They were able to adapt to read Geek Fam, and we've been talking about this in the keys to victory as well. The fact that for Geek Fam, it's been one-dimensional picks against RQ Hoshi. It's been one-dimensional picks against Fnatic Onyx in day one. They exhausted all of their resources before they got to BTR, and for BTR, I would say they kind of sound as the doubters. Most people were also saying that BTR had no tactics. They only had one thing going for them, for the most part, in the regular season, and it was those gambling plays, that team fight. Going for Alice, going for Gatot.
But I think here we've ဟေးဒီလိုအချိန်မှာလဲစမ်းမှာငါ proven မ it ညွ wrong. ညွ BTR have Manyonyo. shown that they have way more strats that they have finally revealed here. Even up against MPL ID yesterday, we were saying, what's up ကဲ with that? အဲ့တော့အားရညနေ9နာရီခွဲliquid နဲ့အာဂျူပွဲလေးနဲ့အတူပြန်လာခဲ့ပါမယ်အခုနေကင်းတစ်ပိုင်းကတော့ဒီလောက်ပါပဲရှင်လာကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ညနေပွဲကတော့လုံးဝကြည့်ကောင်းမယ်ဆိုတော့အမှခံပါတယ်နော် see you love you all But once the purifier has been used up, once Geek Fam made that ကိ mistake, ကကောင်မလေးငိုတော့လာဟင်းငိုရမြင်ကြလို့လား at this point, this is no longer the Eve Natan. They can't GPA stay with love this thing always like. just like they did against Fnatic Onyx. They had to make a move. They had to try to look for a play because the game was over if they didn't. And BTR punished them. One way, one snatch.